有啊，有。Okay. No? Okay, no? Okay. နောက်ပြကြပါခုမှကိုပါကြည့်တယ်ပါကိုပါမရှိဘူးဆိုတော့သူပြန်ကြည့်အောင်ဆိုတတိယ record လုပ်ဖို့ရတတိယဆိုနော် မီးပြတ်နေတယ်ဆရာဟိုနာ ပြည့်တယ်ဟုတ်လေခါနေ မီးပြတ်နေရတယ်အားမရှိရလားဘေးအင်တာနက်မရှိရလားမသိ ဟုတ်ပါနောက်သူအစဉ်ပြေမှကြည့်ပါလိမ့်မယ်နော်အဲ့ကြကျွန်တော်တို့ကသဘောတရားကဖြစ်ရမှာကနော်အခုကျွန်တော်တို့မှာထားပါလို့နော် exam ဒီလိုမျိုးဖြစ်ရမှာနော်ဒီမှာ exam center division ဆိုတာရှိတယ်ဒီ exam center division ကိုကျွန်တော်တို့ကဘာလို့တတ်ကျွန်တော်တို့က table master table reference table တတ်ထားမယ်အဲ့ကြကျွန်တော်တို့က create table divisions နော်ထားလိုက်မယ် id ကိုပါဝင်လာပြီကိုပါရေကျွန်တော်မှားတာတွေ့ပြီသလားနော်ဟုတ်ကဲ့အဲ့ဒါကျွန်တော်အခုအဲ့ဒါကိုရှင်းပြမလို့နော်အခုဒီမှာကျွန်တော်ဘာမှားသလဲဆိုတော့ကြတော့ဘာမှားသလဲဆိုတော့ရှင်းပြတော့မယ်ဘာလုံးတင်တယ်ဆိုတာနော်ပြီးကြမှာကျွန်တော်ဘာမှားသလဲလုံးတင်တာကိုဘာလုံးအောင်မှာကိုကြည့်ပြီးမှဒီထဲမှာဘာမှားနေတယ်ဆိုတော့ကျွန်တော်ပြန်ချကြည့်အောင်နော်အဲ့ကြကျွန်တော်တို့ကဒီမှာ id identity 1,1 not now နော်နောက်ပြကြလို့ရှိရင်division name နော် division name ဒီကောင်က voucher 100 not now နော်အဲ့ခုဆိုရင်ရပါပြီနော်အဲ့ကြတော့ကျွန်တော်တို့ရဲ့ exam center တွေထဲမှာအဲ့ကြတော့ကျွန်တော်တို့ဒီ exam center division ဒီ exam center division ဆိုတာကိုကျွန်တော်တို့ကအခုကကိုပါเนาะ master table reference table တတ်တခုထားကျင်တာဆိုတော့ကျွန်တော်တို့ division ဆိုတဲ့ table ကျွန်တော်တို့လုပ်လိုက်เนาะ division ဆိုတဲ့ table လုပ်လိုက်ပြီးလို့ရှိရင်အဲ့ဒီထဲမှာ division name တွေကိုတင်ထားမယ်တိုင်းတဲ့ပြည်နယ်14ခုတင်ထားမယ်ပေါ့เนาะအဲ့ဒီမှာဆိုရင်ကျွန်တော်တို့ကဒီတိုင်း select distinct exam center select distinct exam center division from exam center ဆိုပြီးကျွန်တော်ခေါ်လိုက်နော်ဒီခုဒါကကျွန်တော်တို့က exam center table ကိုဒီ exam center တွေပြ division တွေဒီကောင်တွေကိုကျွန်တော်တို့ကယူလိုက်နော်ဒီကောင်တွေကိုယူလိုက်မယ်ဆိုတော့ select distinct exam center division ဆိုတော့ကျွန်တော်ဒီကောင်တွေရဒီ field တွေရဟုတ်နော်အဲ့ဒီမှာဒီမှာမတူတာတွေဖြစ်နေတယ်နော်ဒါတွေကျွန်တော် data cleansing အရင်လုပ်အောင် data cleansing အရင်လုပ်အောင်ပဲဆိုတော့ကျွန်တော်တို့ကဘာဖြစ်ဆိုတော့ဒီမှာ Mandalay ဒီစလုံးမောင်းလွဲနေတယ်နော်အဲ့ကြကျွန်တော်တို့က update နော် exam center set exam center division equal to now Mandalay Hello bóng mà nè. Hello bóng mà nè, okay. Where exam center division equal to điကောင်ကိုနော် ID ဒီကောင်ကိုနော်ဒီကောင်ကိုကျွန်တော်တို့ Mandalay လို့ပြောင်းလိုက်မယ်။ဘာလို့လဲစလုံးပေါင်းလို့နော် exam center DIVISM okay နော် okay နော်ဒီမှာစလုံးပေါင်းလွဲနေတဲ့ဟာကိုပြောင်းလိုက်မယ် Mandalay လို့ပြောင်းလိုက်အဲ့ဒါဆိုရင်ကျွန်တော်တို့က Mandalay တစ်ခုတည်း standard ဖြစ်သွားပြီ။နော်ဒီမှာဒါတွေကကျွန်တော်တို့ဟိုဟာတွေအစမ်းရေးထားတဲ့ဟာတွေအဲ့ကြဒီကောင်တွေကိုလည်းကျွန်တော်တို့ပြောင်းလိုက်မယ်ဗျာအခုနော်ဘာပြောင်းလိုက်မလဲဆိုတော့ကျတော့ဆိုကြပါစို့နော်ဒီကောင်ကိုကျွန်တော်တို့ကဒီကောင်နဲ့ညီတဲ့ fee တွေကိုကျွန်တော်တို့ဒီထဲမှာဘာမပါသေးဘူးလို့ဆိုတော့ကျတော့ဘာလို့မွန်ပေါ့နော်မွန် stick ဒါဆိုရင်ခုနဒီကောင်ဒီခုနပောက်ကြရကောင်ဒီ mon state ဖြစ်သွားပြီနော် mon state ဖြစ်သွားပြီဒီကောင်ကိုကျွန်တော်တို့ကကချင် state ပေါ့ဗျာနော်ဒီကောင်ကချင် state လို့ပြောင်းလိုက်မယ်နော်ဒီကောင်ကိုKACHI ကချင်ဖြစ်
KACHN Kachin State နော်အဲ့ဒါမျိုးပြောင်းလိုက်ရင်ကျွန်တော်တို့မှာ8ခုရသွားပြီနော်နောက်ထပ်14ခုဖြစ်အောင်ထည့်လို့ရပါတယ်နော် necessary ကို necessary division ဆိုတာကိုအကုန်လုံးညီအောင် necessary division ဆိုတာကို necessary လို့ပဲထားလိုက်နောက်က division TA ဆရာ ဟမ် TI ဟုတ်ဘူး TA ရဲ့ ဟုတ်ပြီ လိုက်တယ် TA okay TAN necessary ဒါမှန်လား ဟုတ်တယ်အဲ့ဒါမှန်တယ်ဟုတ် necessary division okay necessary okay နောက်က division တွေထည့်မလားထည့်ရင်တော့အကုန်လိုက်ပြောင်းအောင်နော်ပြောင်းလိုက်တော့နော်အဲ့ကြတော့ထည့်လိုက်အဲ့ကြတော့ကျွန်တော်တို့ကဒါဆိုရင်ဒီလိုရပြီနော်အဲ့ဆိုကျွန်တော်တို့10ခုရပြီကဲ10ခုလောက်ပဲ exam ပဲထားတာပဲ14ခုပြည့်အောင်မထည့်တော့ပါဘူးနော်ဒါကိုကျွန်တော်တို့ကအခုကျွန်တော်တို့ exam center ရဲ့ table ရဲ့ exam center division ထဲမှာဒါရှိတဲ့ fee တွေကျွန်တော်တို့ယူထားတာဒါတွေကိုကျွန်တော်တို့က master table အနေနဲ့ကျွန်တော်တို့ရဲ့ master table ကိုကောက်ထည့်လိုက်ဒီ division table လေးကောက်ထည့်လိုက်အဲ့ကြဘယ်လိုထည့်မလဲဆိုတော့ကျွန်တော် insert into divisions နော် division name နော် select နော် exam center division S ပါတယ်ဆရာ division ဆရာ division S ပါ division S ပါတယ် okay select division name from distant exam division name from exam center ဟုတ်တယ်နော်အဲ့ကြကျွန်တော်တို့ကနော်ဒီဟာတွေကိုအခုဒီထဲကနေပြီးတော့ဒီလိုယူလိုက်မယ်ဟုတ်လားဒီ fee ကိုဒီလိုယူလိုက်မယ်ဒါတွေရဒါတွေကိုကျွန်တော်တို့ဒီ table တွေကို insert လုပ်လိုက်မယ်နော်ဒီ fee နေရနော်ဒီ fee ဒီ fee နေရနော်ဒီမှာဒီ fee ဒီ table မှာကဒီ division table မှာကျွန်တော်တို့ fee က2ခုရှိတယ် ID နဲ့ division name နဲ့ဒါကြောင့် ID ရတဲ့ဘက်သူ identity column ဆိုတော့ automatic ထည့်ပြီးမှာအဲ့ကြတော့ကျွန်တော် division name ကိုဒီနေရာပြကျွန်တော်ထည့်လိုက်ဘောပေါက်လားဟုတ်ဘာပါပါအဲ့ဒါလေ okay ဟုတ်ပြီကိုဘယ်သူရှိတော့ John သဘောပေါက်လား John ဟုတ်ပါပါလေဆရာဟုတ်တယ်နော် okay ဒီနေ့ Nick ကြောက်နေပါလား Nick ကြောင်ပြေးတယ်နော်ဒီကောင် okay အဲ့ဒါဆိုရင်ကျွန်တော်တို့ထဲမှာဗာရပြီလဲဆိုတော့ကြတော့နော် select star from divisions နော်ဒီကောင်ကိုကြည့်လိုက်ရင်ဒါကျွန်တော်တို့ခုနထည့်လိုက်တဲ့8ခုရတယ်နော်အဲ့ကြတော့ကျွန်တော်တို့ကဒီမှာမန္တလေးရဲ့မုံရွာ division ဖြစ်နေတာမှားတယ်ဗျနော်မုံရွာ division ဆိုရင်မှားတယ်အဲ့ကြမုံရွာ division ကိုကျွန်တော်တို့ကမုံရွာ division ကိုစကိုင်းလို့ပြောင်းလိုက်စကိုင်းလို့ပဲနောက် division တစ်ခုထားလိုက်မယ်ဗျနော်အဲ့ရ စကိုင်းလည်းပါပြီလားစကိုင်းရင်ပါပြီလားစကိုင်းကပါပြီသားဗျစကိုင်းရင်ပါပြီ state division set division name equal to ရှမ်းလို့ထားလိုက်ပြီဗျာရှမ်း state where division name equal to မုံရွာ okay နော်ဟုတ်တယ်နော် okay အဲ့ဒါဆိုရင်ကျွန်တော်ပြန်ကြည့်လိုက်မယ်ပြန်ကြည့်လိုက်ကျွန်တော်10ခုရ okay 10ခုရပြီအဲ့ကြကျွန်တော်တို့ကဒီကောင်ရဲ့မန္တလေးရဲ့ပဲခူးရဲ့စကိုင်းရဲ့ရန်ကုန်ရဲ့နော်ဒီ3ခုကိုနောက်ကနေပြီးတော့ division ထည့်ပေးလိုက်မယ်နားညီညာလေးဖြစ်တော့နော်အဲ့ရဘယ်လိုထည့်မလဲ update divisions set division name equal to မင်းတို့ဘယ်လိုထည့်မလဲပြောနန်းညနေကိုထဲမလားဆရာအကုန်လုံးထဲမှာဒီ3ခုကိုထဲမှာဆိုကြအဲ့ဒီ3ခုကိုဘယ်လိုပြောင်းမှာဘယ်လိုပြောင်းမလဲဘယ်လိုပြောင်း division name ကိုဘယ်လိုပြောင်းမလဲနောက်ကနေပြီးတော့ division ထည့်မယ်ဟုတ်တယ်မလားနော်အဲ့ကြဒီလိုရေးလို့မရဘူးလား division name plus ဟုတ်လားနော်နာ division အဲ့လိုထည့်လို့မရဘူးလားရပါတယ်ဟုတ်နော်အဲ့ဒီမှာ where division name in ဆိုပြီးတော့ဟုတ်တယ်နော်ဟုတ်နော်ဒီကောင်းလေး
ကောင်နေနဲ့ညီတဲ့ကောင်နေ Okay အဲ့ဒါဆိုရင်ကျွန်တော်တို့က division table မှာ division name fee ကို division name fee plus division ဆိုပြီးနောက်ကထည့်ပြီးမယ်တဲ့เนาะ fair record တွေအတွက်လဲဆိုတော့ကြတော့ division name မှာဆိုလို့ရှိရင်เนาะဒီကောင်နေမန္တလေးပဲခူးစကိုင်းရန်ကုန်ဖြစ်တဲ့ကောင်တွေကိုဟုတ်လားဟုတ်တယ်เนาะအဲ့ဒါဆိုရင်ကျွန်တော်တို့ run လိုက်တော့မယ် run လိုက်ရင် for record affected division table ကိုပြန်ကြည့်လိုက်ရင် Okay, Kachin State, Manly Division, Mon State, Shan State, Bago Division, Zagai Division, Tanenari Division, Yangon Division. Okay, Yavi, no, Sunday Yavi. Okay, I think Yavi, so the Jama, General, no, the exam center, who General, Yami, Yanam. General exam center, Malima, exam center division, General Adima, no, or Karidari Nepin. No, Nameri Pin, the Gang General, dear ID net, not the ID net, not the division feed to the Gang with General Bobby Tim. Bobby Tim is the Gango, ID Pion, and Balolem as a general fee at the Kuta like that, yeah? No, P the Pijama di Gango, the Colang Pijama drop like, no, not a fee the cook did could touch like. I got to add a new fee. New column to division table. As a blue terminal. So the obvious Mamila. Order. Okay, order table. Exam center. Okay. No. Is it out there? No, exam center, no? Exam center, okay. Alone, eh? Okay. Add, okay. Add. Exam center ID, no? ADT, yeah. Add, okay, sorry. ADT. Okay. Exam center division ID. Exam center division ID. Okay. Division ID. No? The fee at the good tater, so you know, not now of your lumia. No, now with you. Not now the regime, but I'm also telling you, now, not now, Pilumia would be on. Who I don't know, Cola did tell me the regular, Cola did tell you, do a light television, do a Cola value, Abama machine, the use of the now Pilim. I don't want not now Pilumia. I just order TV, tell it. Okay, yeah. I just division, sorry. Select from exam center, Chile, General Ariba, now fee a little kuya. Now exam center division ID, so yeah. The exam center division ID, General Balo Nesro, Kuna, DD Vega, no? And DD Vega, below, the division name at the counter Taiki below, no? The division name at the counter Taiki below, 2 years so in Arikawe ID go, the Malatem. Whatever. What enough? The Wadula. When there is the Wadula. How here? Nalela. How none? And go in when Nalela. Okay. That's why Nala and carry on. No, I just don't know about update. Badu Yoka, Ike came your wow, Ike. Update. Ike Shila. Ike came your wow. Get to the on maybe one. Exam center. Set, okay. Exam center division ID. Division ID equal to equal below table. No? Yango, I got to about that. Arikonga, okay. Arikonga General, Tima General, you tell you, no? The update statement, no? Update E, no? From exam general to update exam division fee with ID or division table with
corresponding division exam center division exam center division ကနေညီတဲ့နော် division table က ID ကိုရှာပြီးကျွန်တော်တို့ဒီထဲမှာထည့်မယ်အဲ့ဒါဆိုရင်ကျွန်တော်တို့ကဒီလိုရေးလို့ရတယ် exam center from exam center A နော်နောက်ပြီးကြလို့ရှိရင်is update ဘယ်ကို is update exam center ကို update လုပ်မယ် exam center ခုန table ကပြတည်ပါလေ division table division table D ပေါ့ဗျာ where A dot ဘာနဲ့ညီရမှာ A ရပါတော့ exam center ပဲ fee တော့ဒီ fee နဲ့ဟုတ်တယ်နော် exam center division exam center division equal to D dot division name ဟုတ်တယ်နော် okay sorry နော်ဒီကောင်ဘာလို့နေလဲဒီမှာ exam center division equal to ID ထည့်နော် A dot ထည့်အောင်မယ်ဆရာ A dot exam center division ID exam center division ID ခုနဒီကောင်ကကျွန်တော်ဟိုမလုပ်လို့ပြဒီကောင်ကဟိုမဖြစ်လို့ refresh မဖြစ်လို့เนาะခုနကျွန်တော်ဒီမှာအဲ့လိုမျိုးကျွန်တော်ဒီမှာ order နဲ့ထည့်ပြီးရင်ကျွန်တော်တို့ရဲ့ဒီ UI ကကျွန်တော်တို့ရဲ့ဒီ studio က editor update မဖြစ်ဘူးเนาะအဲ့ဒါဆိုရင်ကျွန်တော်တို့ဘာလုပ်အောင်လဲဆိုတော့ဒီမှာပါလေဟို IntelliSense refresh local cache ဟုတ်တယ်เนาะဒါလုပ်လိုက်ရင်ဒါဆိုရနော်ဒါဆိုရနော်အကောင်ဒီမှာd.id နော်ဘာမထည့်လဲရကြည့်လားဘာလို့ဒီမှာ update a လို့ပြောထားပြီနော်အဲကျွန်တော်တို့ဒီမှာ update statement နော် update statement ကကျွန်တော်တို့ဘာလုပ်နေလဲဆိုတော့ update a နော် a ဆိုတာဘယ် a လဲဆိုတော့ a ဆိုတာဘာလဲဆိုတော့ဒီ exam center alias ထည့်ထားတာနော် exam center နော် exam center ကိုနော် update လုပ်မယ်နော်ဘယ် fee ကို update လုပ်မှာလဲဆိုတော့ set ဘယ် fee ကို update လုပ်မှာလဲဆိုတော့ကျတော့ exam center division ID ဒီ fee ကို update လုပ်မယ်နော်အဲ့ဒီ fee ကိုဘာနဲ့ update လုပ်မှာလဲဆိုတော့ကျတော့နော် division table ရဲ့ ID နဲ့ update လုပ်မယ်နော် division table ရဲ့ ID နဲ့လုပ်မယ်နော် division table ရဲ့ ID နဲ့လုပ်မယ်သူတို့ရဲ့ matching record ကဘာလဲဆိုတော့じゃ A ရဲ့ exam center division ဟာ D ရဲ့ division လေးနဲ့ညီတဲ့ကောင်လေးညီတဲ့ record ဟုတ်လားဘောပေါက်လားဒါပေမဲ့ဟိုအလေးမှာရန်ကုန် division Monday division အဲ့လို division တွေပါနေရဆရာဟုတ်တယ်အဲ့ဒါပြဿနာတက်ပါအောင်ရှင်အဲ့ဒါဆိုလို့ချင်းဟုတ်တယ်အဲ့ဒါဆိုရင်ကျွန်တော်တို့ခုနဒီထဲမှာကျွန်တော်အရင် update လုပ်ပြီးတော့မှထည့်လိုက်တင်တာเนาะအဲ့လိုမျိုးဆိုရင်ပြဿနာတက်သွားမယ်အဲ့ကြတော့ကျွန်တော်တို့ဘာလုပ်မလဲဆိုတော့ကျတော့ exam center division ဒီလိုလုပ်လို့ရတယ်ဗျာ like နဲ့ရေးလို့မရဘူးလား exam center division ဒီထဲမှာဒီမှာ d.division name like exam center division plus percent အဲ့လိုရေးလို့မရဘူးရတယ်နော်ဟုတ်ပြီနော် exam center division name ကဘာလဲဆိုတော့ဆိုကြတော့မွန်ဘာရန်ကုန် division နော်ရန်ကုန် division like ဒီထဲမှာ exam center division ထဲမှာရှိတာရန်ကုန်ပဲရှိတာရန်ကုန် percent ရန်ကုန်နဲ့စတယ်ဟာရန်ကုန်နဲ့စတယ်ဟာဟိုပြောင်းပြန်ဖြစ်နေနော် exam center ဒီကောင်က exam division name ကရန်ကုန် division like ဟုတ်တယ်ရန်ကုန် division ဟုတ်တယ်နော်ဥပမာဆိုကြပါစို့ဒီမှာချရေးကြည့်မယ်ရန်ကုန် division like ရန်ကုန်အဲ့ဒါ exam ဟောပေါ့sorry division name ကရန်ကုန် division like wine percent လို့ပြောရင်ကျွန်တော်တို့ပါနော်
Y နဲ့စတဲ့ကောင်ဆိုဒီကောင်ဒီ Y နဲ့စတာမဟုတ်လားဟုတ်တယ်နော်အဲ့ဒါကျွန်တော်တို့က Y ရန်ကုန် division like ANG နဲ့ Y ရန်ကုန် division like ရန်ကုန် division ဒါမျိုးပေါ့ဟုတ်တယ်နော်အဲ့ဒါကျွန်တော်တို့ကရန်ကုန် division ဆိုတာပေါ့ division name ကရန်ကုန် division ဒီဘက်မှာထား exam center division နဲ့မှာကျွန်တော်ရန်ကုန်ပဲရှိတော့ရန်ကုန်ရဲ့နောက်မှာ person လေးထည့်ပြီးတော့ like နဲ့သွားလိုက်မယ်ဘောပေါက်လား Okay ခင်ဗျာ Okay နော် Okay အဲ့ဒါဆိုရင်ကျွန်တော်တို့ update လုပ်ကြည့်မယ်70 record affected ကျွန်တော်တို့ 7 လိုက်မယ်ဒီမှာကြည့်လိုက်ရင်ဒီမှာမုံရွာတောက်ရှစ်ကကျွန်တော်တို့ခုနကကျွန်တော်ဟိုထဲမှာပြောင်းထားလားမုံရွာကိုကျွန်တော်ကဘာလို့ပြောင်းလဲရှမ်းစတိတ်လို့ပြောင်းလိုက်တာနော်အဲ့ဒါ exit center division ကမုံရွာဖြစ်တဲ့အတွက်နော်မုံရွာတောက်ရှစ်ဆိုတော့ဒီမှာဟွာလို့ပဲပြောင်းလိုက်မယ်ဗျာဒီမှာကျွန်တော်တို့ကသခိုင်းလို့ပဲပြောင်းလိုက်တာပေါ့နော်သခိုင်းဆိုရင်ဘယ်လောက်လဲ number 6ဟုတ်တယ်နော်ဒီတိုင်းပဲ update လုပ်လိုက်တော့ update exam center ကို set exam center division id equal to 6လို့ပြောင်းလိုက်မယ် where id equal to 8ဟုတ်တယ်နော်ဒီမှာ exam center ဒီ table ကိုဒီ table ရဲ့ exam center id ကိုဒီ fee ကို6လို့ပြောင်းလိုက်မယ်ဒီကောင်ကိုเนาะဒီကောင်ကို6လို့ပြောင်းလိုက်မယ် where id equal to ဒီမှာ8နော်ဒီ id 8ဆိုတာဒီ record ဟုတ်လားเนาะ id 8ဆိုတာဒီ record ရဲ့ exam center id fee ဒီ fee ကို6လို့ပြောင်းလိုက်မယ်เนาะဒီလေးပဲokay အဲ့ဒါဆိုရင်ရတော့အဲ့ဒါဆိုရင်ပြောင်းလိုက်မယ် alright ကျွန်တော်တို့ဒီမှာexam division id တွေဒီလိုရသွားပြီเนาะလိုရသွားပြီဆိုတဲ့အခါကျတော့မှဒါဆိုရင်ကျွန်တော်တို့ရသွားပြီဟုတ်ပြီเนาะရသွားပြီเนาะအဲ့ဒါကျွန်တော်တို့ဒီမှာကြည့်လိုက်ရင် select star from let's start from exam center ဒါဆိုကျွန်တော်တို့ကဒီမှာ division id တွေ1 2 3 4 5 6တွေနဲ့ဖြစ်နေပြီအဲ့1 2 3 4 5 6တွေဒီဘယ်ကိုသွားပြီးတော့ reference လုပ်တာဆိုတော့ division table ကိုသွားပြီးတော့ reference လုပ်တာနော် division table ကိုသွားပြီးတော့ reference လုပ်တာဟုတ်ပြီနော်အဲ့ဒီမှာကျွန်တော်သေချာအောင်ဒီမှာစမ်းကြည့်လို့ရတယ်နော် select start from exam center E division D where E dot exam center division ID equal to D dot ID ဟုတ်လားဟုတ်တယ်နော်ဒါမျိုးလုပ်လိုက်လို့ရှိရင်နော်ဒီမှာ exam center ဒီ8ဒီရန်ကုန်နော်ဒီမှာဒီထိကကျွန်တော်တို့က E ရက်တွေထွက်လာတဲ့ကောင်E ရက်တွေထွက်လာတဲ့ကောင် exam center ပုတ်ကနေပြီးတော့ exam center division ID ခုနကျွန်တော်လုပ်တဲ့ record เนาะဒီကောင်ရဲ့ ID ဒီကောင်ရဲ့ ID နဲ့ညီတယ်လို့ပြောတဲ့အတွက်ဒီကောင်နဲ့ပါညီတဲ့ကောင်တွေထွက်လာပဲရန်ကုန် division ဒီကောင်ဒီ Mandalay division ဒီကောင်စကိုင်း division ဟုတ်လားဒီကောင်တွေဒီစကိုင်း division ဟုတ်လားဒီကောင်ဒီ Mandalay division အဲဆိုရင်ကျွန်တော်ရဲ့ data မှန်သွားပြီပေါ့ဟုတ်တယ်နော် okay အဲ့လိုမှန်သွားပြီဆိုလို့ရှိရင်เนาะအဲ့ဒီမှာကျွန်တော်တို့ရဲ့ exam center screen ကိုသွားမယ်ဒီရမဟုတ်ဘူးဒီကောင်ဟုတ်နော်ကျွန်တော်ရဲ့ဒီကောင်က2019ရောက်စက်တက်ကဟိုနေ့အဟောဖြစ်သွားပြီ restart the previous computer to be restarted ထားပါကျွန်တော်ဟိုနေ့ install လုပ်ရင်တော့ရောက်သွားပြီဘယ်မှာတော့တင်ထားပြီပါလဲ
okay နော်အဲ့ဒီမှာကျွန်တော်တို့ရဲ့ exam center နော်ဒါလေးကိုကျွန်တော်တို့အရင် run ကြည့်တော့ကျွန်တော်ဟာအလုပ်လုပ်လားမသိဘူးနော်အခုပြောင်းလိုက်ရင်တော့ထားပါတော့နော်စမ်းကြည့်တော့နော်အဲ့ဒီမှာ start run ကြည့်လိုက်မယ် exam center info ကလေးလောက်လိုက်မယ်ဒီမှာဘာမှမထွက်လာသေးဘူး refresh grid လောက်မှထွက်လာ refresh grid ထွက်လာပြီ okay နောက် exam center division ကျွန်တော်တို့မှာရှိတယ်နော် exam center division ရှိတယ်အဲ့ကြကျွန်တော်တို့ကဒီ grid မှာပေါ်ကနေလို့ကအမှားတော့ကျွန်တော်တို့ကဒီ grid မှာဒီလို number တွေနဲ့ပေါ်နေတာမကောင်းဘူးနော် number တွေနဲ့ပေါ်နေတာဒါ number တွေကကျွန်တော်တို့ internally သိမ်းတာတွေဟာပဲ user တွေနဲ့ exam center division 6ဟာဘာလဲဆိုတော့တို့မသိဘူးအဲ့ကြကျွန်တော်တို့ကဒီမှာ fee နှစ်ခုဖြစ်နေဒီမှာကျွန်တော်တို့ဒီ fee ကို drop မလုပ်ရသေးဘူးเนาะအမှန်ကျွန်တော်တို့ဒီ fee ကို drop လုပ်အောင်เนาะကျွန်တော် ID fee ပဲထားမှာဒီလိုထားမှာเนาะအဲ့ဒီကြတော့ကျွန်တော်တို့အဲ့ဒီ fee ကိုအရင် drop လုပ်ကြအောင်ဘောတယ်เนาะကျွန်တော်တို့ဒီမှာကျွန်တော်တို့ရဲ့ exam center table ထဲမှာဆိုရင်ကျွန်တော်တို့က exam center division ID ဆိုပြီးတော့ကျွန်တော်တို့က division တွေကို master table နဲ့တက်ခွဲထားပြီးတော့သူ့ရဲ့ ID ကိုဒီမှာလာပြီးတင်ထားပြီးဆိုတော့ဒီမှာ division name တွေကိုဒီမှာသိတဲ့ကျွန်တော်သိရမလို့တော့ဘူးဒါဆိုရင် duplicate ဖြစ်နေနော်တင်ထားရင်ရောမရဘူးလားဆိုတော့တင်ထားရင်လည်းရလို့ရပါတယ်နော် duplicate ဖြစ်နေတာပေါ့သို့တော်လည်းပြဿနာကဘာလဲဆိုတော့ကျတော့ဟိုဘက်မှာဒီမှာစကိုင်းတကီစလုံးပေါင်းမှားလို့ဟေးဆိုပြီးမှနံပါတ်6ရဲ့ division name ကိုသွားပြီးပြင်လိုက်ရင်ဒီမှာမပြင်ရသေးတဲ့ဟာနဲ့နှစ်ခုအဲ့လိုမျိုးပြဿနာတက်နေတယ်နော်အဲ့လိုမျိုးဖြစ်နေတဲ့အတွက်အဲ့လိုမျိုးထားတာမကောင်းဘူးအဲ့ကြတစ်ခုပဲထားတာကောင်းနော် exam center division ID ကိုထားမယ်အဲ့ဒါဆိုကျွန်တော်ဒီ column ကို drop လုပ်မယ်ဟုတ်ကြတော့ drop လုပ်တာဘယ်လိုပါလဲမေ့တော့နေ drop column ပြန် drop column လုပ်ပါ drop column exam center လား ဟုတ် exam center center division exam center dot ဟုတ်တယ် exam center division CNT 呀，看看第一人第一样，第一样， exam ဒီလုံးပုံ division center dot exam center division အမဟုတ် အ ဘူး ပေါ်ဆရာ order တွေပဲပါအောင်မယ်ထင်တယ်ပြီးတော့ order တွေပဲပါအောင်နော် ဟုတ်တယ် order တွေပဲ order table exam center and drop ဒါပဲဖြစ်မှာဟုတ်ပြီနော် okay egg column နဲ့egg column နဲ့ခတ်စင်နေပေါ့နော် ဟုတ် order တွေပဲဒီမှာကျွန်တော်က table တွေကို feed add လုပ်ခြင်း order တွေပဲ table name add column name နောက်ပြီးကြရင်သူ့ရဲ့ feed type နောက်ပြီးကြရင် now ဖြစ်မဖြစ်เนาะဒီမှာကျတော့ order တွေပဲ table name နောက်ပြီးကြရင်ဒီမှာကျ add မဟုတ်တော့ဘူးဒီမှာ drop column เนาะနောက်ပြီးကြလို့ရင် exam center division เนาะ and drop လုပ်လိုက်မယ် all right okay အဲ့ဒါဆိုရင်ကျွန်တော်တို့ရဲ့ exam center ကိုကြည့်လိုက်ရင်exam center မှာကျွန်တော်တို့က exam center division ID တစ်ခုပဲရှိတော့เนาะ okay ကျွန်တော်တို့ရဲ့ screen ထဲမှာတော့ပြန်ကြည့်လိုက်အောင်အဲ့ဒါလေးကိုနည်းနည်းကြည့်အောင်ချက်လိုက်အောင်ကြည့်ရတာဒီမှာ exam center info refresh grid okay ဒီမှာဆိုရင်နှစ်ခုမထပ်တော့1 2 3 4 5 6 ID တွေပဲရှိတယ်ဒါပေမဲ့ကျွန်တော်တို့ကသိမ်းတာကတော့ခုနက table ထဲမှာသိမ်းတာတော့ဒီ ID ပဲသိမ်းနေတယ်ကျွန်တော်တို့မှာ reference တွေပဲ division ဆိုတာရှိတဲ့အတွက်အဲ့ဒီကနေပြီးတော့ဒီ table ID ကိုပဲသိနေတယ်ဒါပေမဲ့ကျွန်တော်တို့ screen ပေါ်မှာကြတော့ကျွန်တော်တို့ကအဲ့ဒီ number တွေဒီ ID number တွေမမြင်ချင်ဘူးကျွန်တော်ဒီ name ကိုเนาะ exam set division name ကိုမြင်ချင်တာเนาะ name ကိုမြင်ချင်တာအဲ့ကြကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ကြတော့ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ကြတော့ဘာလုပ်ရမလဲဆိုတော့ကြတော့เนาะဒီမှာ refresh break ကိုလာပြီးတော့ကြည့်လိုက်ရင်ဒီမှာကျွန်တော်တို့ကယူထားတာ
select star from exam center order by exam center code ကျွန်တော်တို့ကဒီလိုပဲယူထားနော်ဒီလိုပဲယူထားတာဒီလိုပဲယူထားတာဒါကြဒီ6နေရာမှာဒီနေရာမှာကျွန်တော်တို့က division name နဲ့ကျွန်တော်တို့ကပေါ်ချင်တာအဲဆိုကျွန်တော်တို့ဘယ်လိုလုပ်မလဲ select e dot star from exam ဒီမှာတော့ရေးတာဟောဖြစ်တာဒီချာရေးတာကောင်းပါနော်ဒီမှာ select e dot id e dot exam center code e dot exam center township comma e dot in charge comma okay no e no township မှာ TOWN TOWN okay ဒါမျိုးအဲကြာကျွန်တော်တို့ခုန ID မပါတော့ဘူးအဲ့ဒီက ID ကိုကျွန်တော်တို့ဘာလုပ်မလဲဆိုတော့ကျတော့ comma divisions.d နဲ့ join လုပ်လိုက်မယ်ဟုတ်လားဝယ်ဒီနှစ်ခုကဘယ်လို join လုပ်တယ်เนาะဒီလိုမျိုးတို့ join လုပ်တယ်ခုနတိုင်းဟုတ်တယ်เนาะအခုတို့ join လုပ်မယ် join လုပ်ပြီးလို့ရှိရင်ဒီနေရာမှာဘာလုပ်မလဲတော့ comma d dot division နဲ့ဟုတ်တယ်เนาะဒါမျိုးပေါ်ကြတယ်ဟုတ်လားเนาะ id exam center code exam center township division ကိုဒီ field ကိုဒီနေရာထားခြင်းလဲဆိုပါလို့ဗျာမရဘူးလားရတယ်เนาะအဲဆိုရင်ကျွန်တော်တို့ကဒါမျိုးထားလိုက်မယ်ဒါဆိုလို့ရှိရင် exam center township division name exam center in charge ဒါဆိုရင်ကျွန်တော်တို့ကခုနက original ကျွန်တော်တို့ဒီပဲပေါ်တဲ့အတိုင်းပေါ်သွားပြီဟုတ်လားနော် original ဒီပဲပေါ်တဲ့အတိုင်းပေါ်သွားပြီကျွန်တော်တို့လိုချင်တဲ့အတိုင်းပေါ်သွားပြီဘောပေါက်လားနားလဲလား loss ဖြစ်သွားလားကိုဝေရန်လင်းသဘောပေါက်လားကိုဝေရန်လင်းသဘောပေါက်လား ဘောပါပါဗျာ ဘောပေါက်တယ်ကိုကျွန်းရော ဟုတ်ပါတယ်ဆရာ ဘောပေါက်တယ်နော် okay ကိုအောင်ကောင်းစင်ဘယ်လိုလဲရှင်းနေ ဆရာဟိုဟာဒီအဲ့အစ်စ်လောက်လိုက်တဲ့အချိန်မှာနားမလဲဘူးဆရာ ဘယ်လိုအသစ်လုပ်ရတဲ့အချိန်ဒီ fee အသစ်ထည့်လိုက်တာဟုတ်လား ဟုတ်တယ်ဆရာဟုတ် ဒီကျန်ကြည့်လိုက်ရင်နားလည်မှာပါ ဒီပြန်ကြည့်လိုက်ရင်နားလည်လောက်လား ဟုတ်ကြည့်လိုက်မယ်ဆရာဟုတ် ကြည့်လိုက်မယ် okay အခုနည်းနည်းပြန် okay နော်နည်းနည်းတစ်ခေါက်နည်းနည်းလေးမြန်လေးပြန်ပြောပြလိုက်မယ်သေချာလေးလိုက်ထားထားလိုက်နော်ကျွန်တော်တို့ရဲ့ exam center ဒီ exam center မှာကြည့်လိုက်ရင်ခုနကကျွန်တော်တို့ကဒီမှာ division ကိုကျွန်တော်တို့ division name တွေထည့်ထားတာပေါ့နော် division name တွေကိုထည့်ထားတဲ့အတွက်ကျွန်တော်တို့ရဲ့ပြဿနာကဘာလဲဆိုတော့ division name တွေဆိုရင်ခုနပြောလို့ဟိုစကိုင်းကိုစလုံးပေါင်းမှားလို့မန္တလေးကိုစလုံးပေါင်းမှားလာလို့အဲ့လိုမျိုးမှားပြီးရိုက်နိုင်တယ်ဗျာနော်အဲ့လိုရိုက်နိုင်တဲ့အတွက်အဲ့ဒီကောင်တွေကိုကျွန်တော်တို့ဒီ table ထဲမှာမသိဘူးဘာလို့ဒီမှာစစ်ဒီမှာစစ်ဆိုရင်စကိုင်းတစ်ပြီးချင်းစကိုင်းဆိုပြီးရိုက်တယ်အဲ့ဒီစကိုင်းတစ်ခုခုထဲမှာလူတယောက်ကမှားပြီးရိုက်နေတယ်နော်မရိုက်နိုင်တဲ့အတွက်ကျွန်တော်တို့ကအဲ့လိုမျိုးကျွန်တော်တို့ကဒီထဲမှာလာပြီးမသိဘူး division table ကိုတတ်သိမ်းမယ်နော် division table ကိုတတ်ခွဲသိမ်းမယ်တိုင်းတိုင်းပြည်နယ်14ခုကိုဒီလိုမျိုး division တွေသိမ်းထားမယ်သိမ်းထားပြီးလို့ရှိရင်အဲ့ဒီကောင်ရဲ့ ID ကိုပဲကျွန်တော်တို့ရဲ့ exam center ထဲမှာလာပြီးသိမ်းမယ်အဲ့ဒါသဘောပေါက်လားအဲ့ဒါသဘောပေါက်လားပေါက်တယ်နော် okay နော်အဲ့လိုလာပြီးသိမ်းမယ်ဆိုပြီးအတွက်ကျွန်တော်တို့ကဒီ division table ကိုခုနကျွန်တော်တို့အသစ် create လုပ်လိုက်တယ်နော် division table ကိုအသစ် create လုပ်လိုက်တယ်division table ကိုဒါမျိုး ID နဲ့ division name နဲ့အသစ်လုပ်လိုက်တယ်လုပ်လိုက်ပြီးလို့ရှိရင်အဲ့ဒီ division table တွေကိုကျွန်တော်တို့ကခုနကဒီ division name တွေကိုလာပြီးတော့ထည့်လိုက်တယ်ပေါ့နော်ထည့်လိုက်တော့ကျတော့အတူတူပြောလိုက်ရင်တော့ division ဒီနောက်ဆုံးဒီလိုဖြစ်လာပြီဆိုလို့ရှိရင်နောက်ခုနက division name နေရာတွေမှာကျွန်တော်တို့ကဒီ ID လာပြီးအစားထိုးလိုက်တာပေါ့နော်အစားထိုးလိုက်တာအဲ့ကြတော့ exam center ဒီကျွန်တော်တို့ကဒီမှာ division name တွေမဟုတ်ဘဲနဲ့ division ID တွေဖြစ်သွားတယ်ဘောပေါက်လားဟုတ်
တော့ပါနော်နည်းနည်းဟွာပြည့်ဗီဒီယိုတဲ့တေချာလေးပြန်ကြည့်လိုက်နော်ဟုတ်ပြီဟုတ်ပြီနော်โอเคโอเคရပြီအဲ့ဒါဆိုရင်ကျွန်တော်တို့ကဒီမှာကြည့်လိုက်ရင်ဒါကျွန်တော်တို့ပေါ်ကျင်တဲ့တိုင်းဒါကျွန်တော်တို့လိုချင်တဲ့တိုင်းကျွန်တော်တို့ပေါ်ကျင်တဲ့တိုင်းပေါ်နော်အဲ့ဒါဆိုရင်ကျွန်တော်တို့ကဒီနေရာမှာအဲ့ select statement လာထည့်နော် order ပဲထည့်လိုက် order by exam center code order by exam center code နော်exam center code တွေမကဘဲနဲ့နောက် d dot division name နဲ့လေ exam center code တူတယ်တော့မဖြစ်နိုင်နော်အဲ့ကြတော့ division name နဲ့မထည့်တော့နော် exam center code က unique ဖြစ်တာဒီမှာနှစ်ခုဖြစ်တယ်မှာတခုလေးရှိရထားပါနော် okay ကျွန်တော်တို့ကဒီတိုင်းထည့်လိုက်နော်ဒီတိုင်းကျွန်တော်တို့ဒီ statement အတိုင်းဒီမှာလာပြီးထည့်လိုက်မယ်ကျွန်တော်ဒီမှာခဏရက်လိုက်ပြီးလို့ရှိရင်ဒီမှာကျွန်တော်တို့ကညာ stream SQL plusဟုတ်ပြီနော်ဒါမျိုးထည့်လိုက်ဒါကကျွန်တော် MySQL အဲဒါကျွန်တော်ရဲ့ SQL statement ရပြီအဲ့ဒီနေရာမှာကျွန်တော်တို့ကဒီလိုမျိုး pass မလုပ်ဘဲနဲ့ဒီမှာ MySQL လို့ထည့်လိုက်နော် MySQL လို့ထည့်လိုက်ဒါဆိုရင်ကျွန်တော်တို့ရဲ့ grade ကokay နော် division name นี่ပေါ်လာ division name ပေါ်အခုကျွန်တော်ဒီမှာကျွန်တော်ထဲမှာဒီလို click လုပ်လိုက်ရှင်click လုပ်လိုက်လို့ရှိရင်ဒီပါမပေါ်သေးဘူးเนาะအဲ့ဒါသွားလုပ်အောင်အဲ့ဒါသွားလုပ်အောင်မယ်ဆိုတော့ကျွန်တော်ဒီမှာကဒီကောင်ဘယ်ဟာတွေထည့်ထားလဲမသိဘူးအဲ့ဒါနေဘူးเนาะဒီမှာဘယ်ဟာတွေပေါ်လဲ AOD တွေဘာတွေကပေါ်နေကျွန်တော်ခုနတည်းကမပါတဲ့ကောင်အဲ့ဒီကောင်ကျွန်တော်တို့ပြင်ရမယ်နော်ဒီကောင်အဲ့တော့ဒီတိုင်းပဲရေးလိုက်ကခင်ဗျာ ဟုတ်လားmanual code ထုတ်တာနော်ဟုတ်လို့ထားတာဟုတ်ပြီအဲ့ကြကျွန်တော်တို့ဒီ exam center division ကိုကျွန်တော်တို့ဘာလုပ်အောင်လဲဆိုတော့ခုန table တွေကကောင်လာပြီးပြရမယ်နော်အဲ့ဒါကိုအရင်ပြောင်းလိုက်ပါနော်အဲ့ဒါကိုအရင်ပြောင်းလိုက်အောင်မယ်နော် exam center division ဒီကောင်ဒီကိုကကျွန်တော်တို့ original ကကျွန်တော်တို့ကတိုင်းတက်ပြည်နယ်14ခုဆိုတော့ကျတော့ဟောဖြစ်ပါတယ်ဆိုပြီးကျွန်တော်တို့ဒီမှာ hard code လုပ်ထားနော် hard code လုပ်ထားဒီက hard code မလုပ်တော့ဘူးဗျာကျွန်တော်တို့ကဆိုကြပါစို့နော်မလုပ်တော့ဘူးဘာလုပ်လိုက်မလဲဆိုတော့ကျတော့နော်ဒီကောင်ရဲ့ name ဒီပါလဲ CBO division နော် CBO division အဲ့ကြတော့ form လုပ်လိုက်လို့ရှိရင် form လုပ်တာနဲ့ပြန်နေform လုပ်တာနဲ့ပြန်နေအဲ့ဒီခုန combo ကိုနော် form လုပ်တဲ့နေပြန်နေဒီ combo ကိုကျွန်တော်တို့ကခုန division table ရဲ့ divisions name နေနဲ့လာပြီးဖြည့်မယ်နော်အဲ့ကြတော့ let's go to select division name နော်ဟုတ်လား division name ဒီလိုမျိုးဟုတ်တယ်ဆရာ division name division name okay division name okay select division name from divisions order by division name ကျွန်တော်ဒါမျိုးထည့်မယ်နောက်ပြီးကြလို့ရှိရင်
load combo dbg dot load combo ဘာထဲမှာတော့ combo ပေါင်းနာမည် cbo division နောက်ပြီးကြရင် sql statement mysql str ကျွန်တော်တို့တွေ့လားကျွန်တော်ဒီမှာ common procedure လေးရေးတာဆိုရင်ဒီမှာလောက်ရတာအရန်လွယ်သွားပြီเนาะဒီမှာ combo တွေကျွန်တော်တို့ဒီမှာအများကြီးလုပ်လို့အောင်ပါဆိုတော့ဒီမှာလည်း common procedure လေးရေးထားပြီးတော့နော်ကိုလိုချင်တဲ့နေရာတွေ slant ခေါ်လိုက်လို့ရှိရင်အရန်လွယ်သွားတယ်เนาะနောက် database function တွေကလိုအပ်မှာပဲပြန်ကြည့်လို့ရတယ်ပြန်ကြည့်ဖို့လိုသွားမယ် load combo ထည့်လိုက်ပြီဟုတ်ပြီเนาะအဲ့ကြကျွန်တော်တို့ကဒါဘာလုပ်လိုက်တာလဲဆိုတော့ကျတော့ဒီမှာဒီ file ရဲ့နော်ဒီ combo ကိုအရင်ကတော့ဒီထဲမှာ hard code value တွေထည့်ထားတာကို hard code မထွက်ရဘဲနဲ့ကျွန်တော်တို့မှာ division table သီးသန့်ရှိသွားပြီဖြစ်တဲ့အတွက် division table ထဲမှာရှိတဲ့ကောင်တွေဒါကိုလာပြီး fill လုပ်လိုက်တာ fill up လုပ်လိုက်တာဟုတ်တယ်နော်ဘယ်မှာ fill up လုပ်လဲဆိုတော့ကြာဒီ form ကိုလှုပ်ချင်းလှုပ်လိုက်တာလေးပြိုင်တယ်နော်ဒီ form ကိုလှုပ်ချင်းနော်ကျွန်တော်တို့ကဖြည့်မယ်ဆိုတော့ကြာဒီ form ကိုလှုပ်ချင်းဒီ event ဒီနော် form လှုပ် event ဒီကျွန်တော်တို့ကဒီ form ကိုလှုပ်လိုက်တဲ့အချိန်မှာဒါစပြီးလှုပ်တဲ့ event တနည်းအားဖြင့်ဒီ form ကိုစပြီးတော့ second ကိုပေါ်လာခြင်းပေါ့နော်ပေါ်လာခြင်းအလုပ်လုပ်တဲ့ event နော်ဒါကြောင့်မလို့အဲ့ဒီ event ထဲမှာကျွန်တော်တို့လိုချင်တဲ့ SQL statement ကဘာလဲဆိုတော့division table တွေကနေပြီးတော့ division name တွေကိုယူမယ်ဆိုတဲ့ SQL statement နော်အဲ့ဒီ SQL statement နဲ့ဒီ combo ကိုကျွန်တော်တို့က fill up လုပ်လိုက်တာနော်လုပ်လိုက်တာကဲစမ်းကြည့်မယ်ရပြီဟုတ်လားနော်1 2 3 4 5 6 9 8ဒါဆိုရင်ကျွန်တော်တို့ရ table တွေဟာတွေထွက်လာနော် table တွေထွက်လာမယ် refresh click ဒီမှာဆိုရင်တော့အခုကတော့ကျွန်တော်တို့ကဒီထဲမှာလည်းကျွန်တော်တို့ကဒီမှာလည်း Mandalay division ဖြစ်နေဒီပေါ်တာလည်းဒီ grid ထဲက column နဲ့ဒီမှာ Mandalay division ယူထားတာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီမှာတန်းထည့်လို့ရသွားပြီနော်တန်းပြီးတော့ဒီ text value ကိုဒီကောင်နဲ့ထည့်လိုက်ရင်အဆင်ပြေသွားပြီနော်အဲ့ကြတော့ကျွန်တော်တို့ကသီးသန့်ရှာနေကြမလို့တော့အဲ့ဒီကြတော့ကျွန်တော်တို့ကအခုဘာလုပ်မလဲဆိုတော့ row header click မှာဒီကောင်တွေကို fill up လုပ်နော်ဒီမှာ row header ကို click လုပ်လိုက်လို့ရှိရင်ဒီထဲကတန်ဖိုးတွေနဲ့ဒီမှာ agent center code ကို mmu2 ဒီလာထည့်မယ် in charge ကိုဒီလာထည့်မယ် township ကိုဒီလာထည့်မယ် division name ကိုဒီလာထည့်မယ်အဲ့လိုမျိုးထည့်တဲ့အလုပ်ကျွန်တော်တို့လုပ်ရအဲ့ဒီကြတော့ဒါကိုခဏရလိုက်အောင်နော်ဒီကောင်ရဲ့ row header click ဒီ row header double click ကြဒီ grid ရဲ့ row header double click and ဒီ grid ရဲ့ဒါတွေကဒီမှာနော်ဒါတွေကကျွန်တော်တို့ properties တွေနော်ဒီ grid ရဲ့ properties တွေနော်ဒီ grid ရဲ့ property color တို့ဒီမှာ heading တို့ပါလို့ဟုတ်လားနော် text တို့ name တို့ဒါဒီကောင်ရဲ့ properties တွေဒီကောင်တွေကို click လုပ်လိုက်လို့ရှိရင် double click လုပ်လိုက်လို့ရှိရင် mouse ရောက်လာရင် mouse ထွက်သွားရင်စသည်ဘာလုပ်ချင်နေဆိုတဲ့ဒါတွေက event တွေပေါ့နော်လုပ်ချင်တဲ့ဟာတွေ event တွေနော် properties နဲ့ event နဲ့မတူဘူးနော်အဲ့ကြတော့ကျွန်တော်တို့အဲ့ဒီ events တွေဘယ်အောင်မှရှိတယ်ဆိုတော့ဒီအောင်မှရှိတယ်နော်ဒီမှာဟုတ်ပါဒီမှာနော် events နော် events ကို click လုပ်လိုက်ရင်ကျွန်တော်တို့ကဘာလုပ်မှလဲဆိုတော့ကျွန်တော်ဒီ row header ကို click လုပ်လိုက်လို့ရှိရင်နော်ဒီမှာလာပြီးဖြည့်ကျင်တာအဲ့ကျွန်တော်တို့က row header click ဆိုတဲ့ function ရှိတယ်ဗျာနော်ဒီမှာနော် dg exam center grid ဒီ grid အလှရှင်နာမည်ကသူ့နာမည်တစ်ခုပဲရေးရမှာလား ဒီ grid ရဲ့သမီးနာမည်ပါလေ ဒီ grid ရဲ့နော်ဒီ grid ရဲ့ mouse row header row header mouse click ဟုတ်တယ်နော်ဒီမှာကျွန်တော်တို့ကဒီ row တွေရှိတယ် row တွေရဲ့ဒီဘေးမှာရှိတယ်ဒီအဖြူရောင် column တွေအဲ့ဒါတွေကိုကျွန်တော် row header လို့ခေါ်တယ်အဲ့ဒီ row header ကို click လုပ်လိုက်လို့ရှိရင်နော် row header ကို click လုပ်လိုက်လို့ရှိရင်ကျွန်တော်တို့ကဒီ field တွေကိုဖြည့်ကြတယ်အဲ့ဒီ row header click နေရာမှာကျွန်တော် procedure အသစ်လာပြီးရေးရတယ်အဲ့ဒါကိုကျွန်တော် double click လုပ်လိုက်ရင်ရတယ် double click ဒါမှမဟုတ် automatic create လုပ်ပေးတယ် dg exam center row header mouse click row header mouse click လုပ်ရင်ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ကြတော့ reference data ကိုခေါ်ထားတာတင်တယ်ဆရာ reference data ကိုခေါ်တာတင်တယ်အရင်ဟာဒီမှာရေးတာလေအရင်နှုန်းကဘယ်လိုရေးလဲ
reference data ဆိုပြီးတော့ရေးလိုက်ပြီးတော့အဲ့ဟာကိုခေါ်ထားတာ အဲ့ဒီဟာဟို refresh data က ဒီ grid ကို refresh လုပ်တာမဟုတ်လားဟုတ်တယ်မလားဒီကောင်နဲ့ဒီကောင်ထည့်လိုက်ကြတော့ နှစ်ခုရှိတယ် refresh grid နဲ့ refresh data data grid view နှစ်မျိုးရှိ ဟုတ်ပြီ refresh grid နဲ့ refresh data နဲ့ရှိတယ်နော် okay ဟုတ်ပြီဘယ်မှာပဲ click လုပ်လို့ဒီမှာပဲဖြစ်အောင်လုပ်ထားတယ်နော် okay အဲ့ကြ okay ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ကျတော့ဒီမှာ okay အဲ့ဒါဆိုရင်ကျွန်တော်တို့ကဒီမှာ refresh data ဆိုပြီးကျွန်တော်တို့ကဒီမှာ procedure ခေါ်လိုက်နော်ဒီမှာ procedure ရေးလိုက်မယ် private void refresh data refresh data နော် refresh data မှာကျွန်တော်တို့ကဘာလုပ်မလဲဆိုတော့ကျတော့ TV channel မှာပါ ခင်ဗျာမဟုတ်ဘူးကျွန်တော်ဒီကောင်လေးကကျွန်တော်တို့ TV channel မှာရေးပြလား မရေးရသေးဘူးဒီကောင်ကကျွန်တော်တို့ database ကိုသွားဖတ်စရာဟုတ်တယ်ဒီ case မှာတော့ကျွန်တော်တို့ကအခု database ကိုသွားပြီးဖတ်စရာမလိုတော့ဘူးကျွန်တော်ဒီကောင်ကို click လုပ်လိုက်ရင်ဒီ row မှာရှိတဲ့ data တွေကိုဒီမှာ refresh လုပ်လိုက်ရင်အဆင်ပြေပြီဟုတ်လားဟုတ်တယ်နော်ကျွန်တော်တို့ဘာလုပ်မလဲဆိုတော့ကျွန်တော်ဒီမှာမရေးရသေးဘူးဟုတ်ကဲ့ကျွန်တော်ပုံသဏ္ဍာန်လေးတစ်မျိုးပြောင်းသွားတယ်ပုံသဏ္ဍာန်လေးတစ်မျိုးပြောင်းသွားတယ်ဘာကြောင့်တစ်မျိုးပြောင်းသွားလဲဆိုတော့ကျွန်တော်ဒီမှာကျွန်တော်တို့ကဒီမှာ exam center code ဆိုရင်လည်းဒီ exam center code MD13 ကိုဒီမှာလာပြလိုက်ရင်ရနော်ဒီမှာက exam center in chat ဆိုရင်ဒီမှာဒီ in chat.t ကိုဒီလာပြလိုက်ရင်ရတောင်းရှိကလည်းဒီမှာနော်ချမ်းမြသာစီကိုဒီမှာလာပြလိုက်ရင်ရအဲ့လိုပဲဒီမှာ division နဲ့ monthly division เนาะဒီ monthly division ဒီထဲမှာ monthly division လို့ရှိတာဒီ monthly division ကျွန်တော်တို့ကခုနဒီကောင်ကိုကျွန်တော်တို့ကခုန ID နဲ့မထားဘဲနဲ့ name ကိုလာပြီးထည့်လိုက်တော့เนาะဒီကောင်ကိုကျွန်တော်တို့ဒီမှာလာပြီးထည့်လိုက်ရင်အဆင်ပြေသွားပြီဟုတ်တယ်เนาะအဲ့ကျကျွန်တော် database ကိုသွားပြီးဖတ်စရာမလိုတော့ဘူးတန်းပြီးတော့ assign လုပ်လို့ရတယ်အဲ့ကျကျွန်တော်တို့ကဒီကောင်ရဲ့ name ဒီပါလဲဆိုတော့ကျွန်တော်THD exam center အဲ့ကျတော့THD exam center.text equal to ဗါလဲ DG exam center dot current row dot cells exam center ပဲမှာလား1เนาะexam center 1 dot text dot value value နော် value dot to string လို့ရရတယ်နော် c ရတော့ဇာလန်ရှုပ်နောက်ပြီးကြလို့ချင်း THD exam center in charge dot text equal to နော် DG exam center dot current row dot ဒီကောင်ကိုကျွန်တော် copy ကူးလိုက်မယ် copy ခုနနောက်ဆုံးမှာရှင်းနေတာဘယ်ကောင်လဲမသိဘူးခုနဒီမှာ0 1 2 3 4 မှာရှိတယ်အဲကြောင့် cell 4နောက်ပြီးရင် THD exam center township dot text equal to township ကဘယ်မှာရှိတာဆိုတော့0ဒီမှာ0 1 2เนาะ column 2မှာရှိexam center township နောက်ပြီးပြန်ပါကြနေတယ် exam ID ကတော့မထည့်သေးဘူးခဏထားလိုက်နော် exam center code exam center township division nameက0123 3ဆိုတော့ဒီမှာ CBO division dot text equal to 0123မှာရှိတယ်နော်3မှာထည့်ဒါဆိုရင် file လေးကိုဆင်ပြေသွားပြီနော်ပါကြနေတော့0 1 2 3 4ရတယ်နော်โอเคအဲ့လိုမျိုးထည့်လိုက်မယ်ထည့်လိုက်ရင်โอเคကြာကျွန်တော်တို့ row header mouse အဲ့ဒီခုန row header ကို click လုပ်လိုက်လို့ရှိရင်เนาะဒီ procedure ကိုခေါ်ပါဆိုပြီးကျွန်တော်တို့ခေါ်လိုက်ဒီ procedure ကိုခေါ်ပါဆိုပြီးတော့ဒီမှာ procedure လေးသက်သက်ဒီမှာရေးလိုက်တယ်ဒီ procedure ထဲမှာဘာရေးမလဲဆိုတော့ကျတော့เนาะခုနက text fee ရဲ့ text value เนาะ text value dot text လို့ပြောရတယ်เนาะဒါသိတယ်
နော် test value ရဲ့ test တွေကိုနော်ဒီ data grid ရဲ့နော် current row အခုရှိနေတဲ့ရောက်နေတဲ့ row ရဲ့ cell 1ဆိုတာ column 2ပေါ့ဗျာ cell 0ဆိုရင် column 1 cell 1ဆိုရင် column 2 cell 2ဆိုရင် column 3ပေါ့နော် column နှစ်ပတ်ရဲ့ value ကို stream ပြောင်းပြီးလို့ရှိရင်ဒီမှာထည့်လိုက်တယ်ဒါမျိုးထည့်နော်ကဲကြည့်မယ်အဲ့ဒါဆိုရင်exam center info လောက်လိုက်တယ် refresh grade refresh grade ကလည်းအရင်တော့ကျွန်တော်တို့ကဟိုတခါတော့ကျွန်တော်တို့ကဒီထက်ဝင်လိုက်တာလည်းပြန်ဒီ data ဒီ grade ထဲမှာမြင်အောင်လုပ်တာเนาะပြီးကြမှာပြင်နော်အခုတော့ဒီမှာ refresh grade okay ဒီဟာပေါ်လာပြီပေါ်လာပြီဆိုရင်ကျွန်တော်တို့ကဒီကောင်ကို click လုပ်လိုက်တယ်အားဒီမှာအကုန်ပေါ်ပြီเนาะဒီမှာ MD3 เนาะချမ်းမြေသာစီနောက်ပြန် dot t ဒီမှာ Mandalay division Mandalay division เนาะရောက်ပါOkay နောက်ဒီမှာဘာလို့ဆိုတော့ဒီမှာကျွန်တော်တို့ကခုန ID တွေဒီကျွန်တော်တို့နာမည်တွေနဲ့ကျွန်တော်တို့ထည့်ထားပြီးသားဖြစ်တဲ့အတွက်ဒီနာမည်တွေသူ့ဘာသူ accordingly ရပါနော်15လို့ရစကိုင်း division Mandalay division ရန်ကုန် division ဟုတ်ပြီလားရလား Okay လား ဟုတ်ကဲ့ မောင်မင်းတို့ Okay လား ဟုတ် ကိုအောင်ကောင်းစင် Okay လား ဟုတ်အဲ့ဒါ ဟုတ်မင်းဟုတ်ကလည်းလေးလေးမင်းပြကြရပြန်ကြည့်လိုက်အောင်နော် Okay အခု follow up တော့လုပ်နိုင်မလား follow တော့လုပ်နိုင်တယ်မလား ရပါတယ်အဲ့လောက်တော့အဲ့လောက်ပါရနော် Okay Okay ဘာခက်ခဲရှိသလဲကိုဝေရန်လင့်ရလား ဟုတ်ရပါတယ်ဆရာ ရပါတယ်ဆရာနည်းနည်းအတန်းနည်းနည်းပြော့တယ်လို့ပဲပြော့သလားပြန်ရှင်းပြဖို့လိုလား ဟုတ်ကဲ့နားလည်ပါတယ်ဆရာ နားလည်နော် Okay ဟုတ်ပြီနော် Okay နော်နည်းနည်းတစ်ခါလေကျတော့ဟိုပေါ့နည်းနည်းနားစိမ့်နေဟာဆိုတော့ကျတော့ဟိုအခုနားလည်တာတင်းတဲ့လောက်နားလည်ပြီးတော့နောက်ပိုင်းကျတော့ဗီဒီယိုတစ်ခေါက်ပြန်ကြည့်အဲ့ဒါဆိုရင်တော်တော်နားလည်သွားမယ်ဗီဒီယိုတစ်ခေါက်ပြန်ကြည့်ပြီးလို့ရှိရင်အဲ့ဒီဗီဒီယိုကိုဒီတိုင်းပြန်ကြည့်ပြီးတိုင်းထားရင်တော့ကိုကစိတ်ကမစွဲဘူးဒီကောင်လေးဟင်းစုံနေဆိုတော့ကြတော့လေအဲ့ဒါကိုဗီဒီယိုကိုဖွင့်ပြီးတော့တစ်စင်ချင်းတစ်စင်ချင်းကိုက tutorial လဲလုပ်ကြည့်ပေါ့နော်လိုက်လုပ်ကြည့်လို့ရှိရင်ဒါတော်တော်လေးတော့သိတော့ပါနော်တစ်ခေါက်နှစ်ခေါက်ကျွန်တော်တို့ကိုပဲဒါမျိုးကျွန်တော်တို့ဗီဒီယို training တွေဒီအဝါတွေ online တွေလုပ်တယ်ဆိုရင်အချိန်ချင်းပြန်လုပ်ရတာခေါင်းအောင်မစွဲဘူးနော်တခါလေကြလို့ရှိရင်ဟိုတချို့တွေဟာတွေကြတော့ဟိုပေါ့ဘယ်လိုခေါ်မလဲဆိုတော့ကြတော့ဟိုကိုကအစကနေစလေးလာတယ်မလို့အလဲကောင်ဖြတ်လေးလာဆိုတော့ကြတော့ချို့လာတွေမစွဲဘူးအဲ့ဒါပြောနိအဲ့ကြတော့ကျွန်တော်တို့ဟိုခဏအဲ့လိုပြန်ပြီးတော့လုပ်ဖို့တော့လိုတယ်ကိုစွဲတည်တည်မှတ်မိတည်တည်ပေါ့စိတ်ထဲကျင်းနေသွားတည်တည်နော် All right Okay ဒီမှာကျွန်တော်တို့ကနော်ဒီဟာလေးသိပြီးမကျင်းနေဘူးဗျာဒါလေးကဒီမှာနော်ဒီမှာကြည့်လိုက်ရင်ဒီမှာ exam center in charge က exam center in charge ကဒီရောက်နော်ဒီကနောက်ဆုံး fee ဖြစ်နေဒီမှာကတော့သူကဒုတိယ fee ဖြစ်ဒီကောင်းလေးကိုဒီအောက်ရွှေ့လိုက်တော့နော်ဒါလေးကလွယ်ပါတယ်နေရာလေးရွှေ့လိုက်အောင်အဲ့ကြတော့in charge ကိုအောက်ကိုရွှေ့လိုက်မယ် battery လို့ပြ ဟုတ်ပါ nhiều thì nó mình thế cho nên đi câu say rồi đó thôi okay that's right exam center info လို့ရိုက်တယ်ဒီမှာရောက်လာပြီ refresh grade ဆိုရင်ရောက်လာပြီ okay ဒါဆိုရင်เนาะဒီမှာ clear လိုက်ရင်နောက် exam center in charge သူ role နဲ့သူပေါ့ဗျာ accordingly တွေမြင်ရတာပေါ့ကြည့်ရတာတက်စီနဲ့မြင်ရတာပေါ့ဖြစ်တယ်เนาะအဲ့ဒီမှာကျွန်တော်အဲ့ဒီမှာကျွန်တော်တို့ကဘာဖြစ်လဲဆိုတော့ user တစ်ခါတည်းကြလို့ကျင်တို့က
တခုပြီးတခုတော့ mouse click လုပ်ပြီးတော့မှသူက input လုပ်အောင်သူကပြီးရင် tab နဲ့သူကသွားမှာ။ tab ကကျွန်တော် tab order အောက်ပါပြီဟုတ်လားဟမ် tab order အောက်ပါပြီဒီမှာ input လုပ်တဲ့ tab order ဒါပြီးတော့မှဒါရောက်ပါအဲ့ကြကျွန်တော်ဒါပြီးရင်ဒါ tab order ပါလိုက်ပြီး change လုပ်ပြီးလို့နော် field လေးကို change နေတော့အဲ့ကြ tab order လေးကဘယ်နေရာမှာနော်ပြောင်းရမလဲဆိုတော့နော်ဒီမှာ tab sequence ဒီပါကဒီကောင်ရဲ့ tab order ကိုကြည့်လိုက်နော်ဒီကောင်ရဲ့နော် properties ကိုကြည့်လိုက်ဒီမှာက tab index ဒီမှာ5ဒီမှာ tab index ဒီကောင်5နော်ဒီမှာ6ခုနခုံတော့6ဆိုတော့ဒီကောင်ကနေ tab လို့ခုံလိုက်နေတော့ဒီကိုရောက်သွားတယ်နောက်ပြီးကျတော့ဒီကောင်ကိုခုံလိုက်ရင်ဒီမှာ7ဒီကိုရောက်သွားဒါပေမဲ့ကျွန်တော်တို့ကဒီ field ကိုအောက်ဆွဲချလိုက်တော့ကျွန်တော်တို့ကဒီကောင်ကို5ပြီးရင်ဒီကောင်ကို6ဖြစ်စေချင်တယ်အဲ့ကြဒီကောင်ကိုကျွန်တော်6လို့ပြောင်းလိုက်လို့ဗျာ6နော်ဒီကောင်ကို7လို့ပြောင်း7ဒီကောင်ကို8လို့ပြောင်းနော်ဒီမှာဒီကနေပြီးတော့ input လုပ်မယ် input လုပ်ပြီးလို့ရှိရင် user ကနေပြီးတော့ tab ခုံလိုက်လို့ရှိရင် tab number 5နော်5ပြီးရင် tab sequence 5ပြီးရင် tab ခုံလိုက်ရင်6ကိုရောက်မယ်6ပြီးရင်7ကိုရောက်မယ်နော်7ပြီးရင်8ကိုရောက်မယ်8ကိုရောက်မယ်8ပြီးရင်နော်တခါ tab ပြီးခုံရင်9ကိုရောက်မယ်โอเคနော်သူကတို့ order ဖြစ်သွားပြီနော်ဒီမှာ sum ရ run ကြည့်အောင်Okay, refresh grid. Okay, ဒီမှာရောက်တယ်။မှာမြင်းမူနော်စကိုင်းတောက်ရှိOkay နော် tab order လေးတွေသူ့ဘာနဲ့သူ in order ဖြစ်သွားပြီနော် in order ဖြစ်သွား။ Okay ဒါဆိုရင်ကျွန်တော်တို့exam center ရဲ့ဒါ maintenance ရသွားပြီ။တကယ်တော့ကျွန်တော်တို့ကဟိုဟွာတွေတိုင်းဆိုရင်ကျွန်တော်တို့ဒါထပ်လုပ်စရာတွေရှိသေးတာပေါ့ဗျာဒီ ID fee ကိုဒီနေရာမှာထည့်မယ်update တို့ delete တွေကျွန်တော်တို့လုပ်ရမှာပေါ့နော်ဟို student အတိုင်းဒါတွေထားလိုက်ပါတော့နော်အဲ့ကြတော့ဟိုဟာအတိုင်းပဲပေါ့နော်ထပ်လုပ်ကြတော့အဲ့ဒီကြတော့တဲ့ခဏနည်းနည်းလေး formatting လေးကျွန်တော်တို့ထပ်ဟိုဟာလုပ်ကြည့်အောင်နော် formatting လေးကျွန်တော်တို့ခဏပူတဲ့နိုင်ရွယ်အတွက်မှာကျွန်တော်တို့နည်းနည်းစကြည့်အောင် formatting လေးထည့်ကြည့်အောင်ဒီ column လေးဒီကျွန်တော်တို့နော်ဒီ column တွေရဲ့ဒီမှာကျွန်တော်တို့ refresh grid လို့ပြောလိုက်ရင်refresh grid လို့ပြောလိုက်ရင်ဒီမှာကျွန်တော်ဒီနေရာတွေမှာဒီ column တွေဒီတိုးနေတယ်ဒီ column လေးကိုဒီ record တွေမှာကျွန်တော်တို့ဒီလိုမျိုးလေး accordingly လေးပေါ့လေဒီလိုမျိုးလေးဒါမျိုးလေးဆိုရင်လှတပတ်လာလေးဖြစ်တာပေါ့ဗျာအဲဆိုရင်ကျွန်တော်တို့က column width တွေကျွန်တော်တို့ကဒီ column တွေရဲ့ကျွန်တော် width တွေကိုကျွန်တော်တို့ပြောင်းဖို့လိုတယ်နော်ကျွန်တော် refresh grid လောက်တိုင်းဒီ refresh grid လောက်ပြီးလို့ရှိရင်အဲ့ refresh လောက်ပြီးလို့ပြန်ဒီ corner ရဲ့ width ကိုကျွန်တော်တို့ကပြောင်းဖို့လိုတယ်နော်ကိုဆိုရင် refresh grid ပြောလိုက်တာလည်းကြည့်အားရဟုတ်လားကျွန်တော်လည်းတူသွားပြီကျွန်တော်ဒါမျိုးမမြင်ဘူးကျွန်တော်တို့ရဲ့မျက်စိတွေမှာ user ကိုအဆင်ပြေတဲ့ပုံစံမျိုးနော်ဒါမျိုးလေးကျွန်တော်တို့ကနေပြီးတော့ပေးကြတယ်နော်ဒီလိုမျိုးလေးမြင်စေချင်တယ်နော်ဒီလိုမျိုးလေးမြင်စေချင်တယ်အဲ့ကြကျွန်တော်တို့အဲ့ column width တွေကိုကျွန်တော်တို့ define လုပ်ဖို့လိုတယ်နော်ဘယ်မှာသွားပြီး define လုပ်မလဲဆိုတော့ refresh grid နော် refresh data ဒီမှာအဲ့ဒီပါ load data grid view မှာ refresh ဒီမှာတော့လောလောဆယ် refresh clip မှာရှိတယ်နော်ဒီထဲမှာထည့်မယ်โอเคအဲ့ဒါဆိုရင်ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ကျွန်တော်ဒီမှာ refresh grid ပြီးတဲ့အခါမှာကျွန်တော်တို့ဘာလုပ်မလဲဆိုတော့ကျွန်တော်ရဲ့ grid name ကပါလဲ dg exam center dot columns column 0 dot
width equal to column 0ကိုကျွန်တော်မပြချင်ဘူးဆိုပါစို့ဗျာအဲ့ဆိုကျွန်တော်ဒီကပြန်ကြည့်မယ်နော်ဒါလေးကိုပြန်ကြည့်ကျွန်တော်တို့ဒီမှာဘာလုပ်ချင်တာလဲဆိုတော့ကျတော့နော် refresh rate လို့ပြောလိုက်ရင်ဒီ column တွေမှာဒီမှာဒီ ID တွေကိုဒါ user ပြစရာမလိုဘူး user ဒီ ID တွေသိစရာမလိုဘူးနော်အဲ့ဒါဆိုဒီ ID column ကိုကျွန်တော်တို့ကဖြောက်ထားခြင်းဖြောက်ထားပြီးသူ့ရဲ့ width ကိုဒီလောက်ထားခြင်းနဲ့သူ့ရဲ့ width ကိုဒီလောက်ထားခြင်းနဲ့နောက်သူ့ရဲ့ width ကိုဒီလောက်ထားခြင်းနဲ့နောက်သူ့ရဲ့ width ကိုဒီလောက်ထားခြင်းနဲ့နော်အဲ့ဒါမျိုးကျွန်တော်တို့ထားခြင်းနဲ့နော်အဲ့ဒါမျိုးထားခြင်းနဲ့ဆိုရင်ကျွန်တော်တို့ကျွန်တော်အဲ့ဒါဘယ်လိုထားခြင်းလဲလို့ထားခြင်းလဲဆိုရင်ကျွန်တော်တို့ကဘာလုပ်မလဲဆိုတော့အခုညှိထားတယ်နော်ဒီမှာကျွန်တော် refresh grid နှိပ်လိုက်ရင်ကျွန်တော်ဘယ်ထဲကိုရောက်လာဒီ button click ဒီထဲကိုရောက်မလာဘူးလားရောက်လာတယ်ဟုတ်တယ်နော်အဲ့ဒီထဲမှာကျွန်တော်ဒီမှာကျွန်တော်တို့ဘာလုပ်ထားလဲဆိုတော့ဒီမှာ break point ဖန်ထားလိုက်နော် break point ဖန်ထားလိုက်အဲ့ဒါဆိုရင်ကျွန်တော်တို့ကဒီ refresh grid ဒီ button ကိုနှိပ်ရင်ဒီထဲကိုရောက်လာဒီမှာကျွန်တော်ခဏရက်ကြည့်မယ်နော်โอเคကျွန်တော်တို့ခု column တွေကိုကိုလိုချင်တဲ့ order အတိုင်းကိုလိုချင်တဲ့ width အတိုင်းကျွန်တော်ညှိထားလိုက်ပြီနော်ညှိထားလိုက်ပြီလို့ရှိရင်ကျွန်တော်တို့ကဒီမှာ refresh grid လို့နှိပ်လိုက်ရင်ဒီမှာရောက်လာပြီဆိုတဲ့အခါကျမှ immediate window တွေကိုလာပြီးတော့အခုလောလောဆယ် column width ရဲ့0 column width ဒီ column ဒီကောင်တော့ခုဒီတိုင်းကြည့်လို့မရနော်ဒီမှာ column 0ကတော့ကျွန်တော်တို့ခုနကနော် column 0ရဲ့ width ကိုကျွန်တော်တို့0ထားတယ်အခုလောဆယ် 5 ထားတယ်ကိစ္စမရှိဘူးပုံနေ0ထားမယ်ပြီးကြတယ်နော် column 1ကခုနကကျွန်တော်ညှိထားတာ130ရှိတယ်နော် column 2က186ရှိတယ် column 3က255ရှိတယ်လောက်ရှိတာ column ကဘယ်နှခုရှိလဲ1 0 1 2 3ရပြီဒါပဲ3ခုပဲရှိတယ်နော်4ခုပဲရှိတယ်ဆိုတော့0 1 2 3ဟုတ်ပါ4တွေရှိတယ်โอเคအဲ့တော့ဆိုရင်ကျွန်တော်တို့ကဒါသဘောပေါက်တယ်နော်ခုနကကျွန်တော် column တွေကို column width တွေကိုကိုလိုချင်သလို screen မှာညှိထားလိုက်တယ်ညှိထားလိုက်ပြီးတော့ဘာကျတော့ debug mode ထဲကိုဝင်ပြီးတော့ debug mode မှာရက်ပြီးတော့အဲ့ဒီ value တွေကိုဒီမှာကျွန်တော်တို့ဒီမှာထည့်0ရဲ့ demo က0ပဲထားမယ် column width 1ရဲ့ demo က110တဲ့2ရဲ့ demo က186နော်3ရဲ့ demo က255 4ရဲ့ demo က397နော်အဲ့လိုထည့်လိုက်မယ်โอเค run လိုက်မယ်โอเคနော်အဲ့ဒါဆိုရင် break point မှာဖြုတ်လိုက်မယ် run ကြည့်လိုက်မယ်နော်ဒီမှာ refresh ကလို့ပြောလိုက်ရင်ဒီမှာ refresh ကလို့ပြောလိုက်လို့ရှင်တွေ့လားဒီမှာကျွန်တော်တို့ကဖြစ်တော့in order ဖြစ်သွားပြီနော်ဘောပေါက်လားဒီကောင်ကိုကျွန်တော်ပြန်ထွက်ပြီးတော့မြင်အောင်ဒီမှာ exam center info နှိပ်လိုက်တယ် refresh ကလို့နေရတယ်ဒီလား column width တွေကသူ့ဘာလဲသူခုနအတိုင်းဒီ value တွေအတိုင်းဝင်သွားပြီပေါ့ဟုတ်လားနော်ဒီမှာ column width column 0ရဲ့ width ကို0လို့ထားတယ်နော်0လို့ထားတော့ကြာဒီမှာဆိုတော့သူအဲ့လိုအရာလေးပေါ်နေတယ်အဲ့ဒါကြည့်မကောင်းဘူး user တွေအတွက်အဲ့ကြ0လို့မထားနဲ့ကျွန်တော်တို့ဘာလုပ်မလဲဆိုတော့ကျတော့ break point tab ဖာလိုက်မယ်ပြင်ရင်တော့နော်ဒီမှာ refresh rate ပေါ်လိုက်မယ်ဒီနေရာမှာကျွန်တော်တို့က0လို့မထားနဲ့တော့နော်ဒီမှာ column 0 dot visible equal to false လို့ထားလိုက်မပြတော့ဟုတ်တယ်နော်တွေ့ဘူးတယ်နော်ဒီဟာလောက်လိုက်ရင်ဒီမှာ column 0ပျောက်သွားတော့ပျောက်သွားဟုတ်ပြီနော်ဒါကျွန်တော်တို့လိုချင်တဲ့ပုံစံပဲဒီလိုမျိုးထည့်လို့ရတယ်ဘောပေါက်လားကိုဝေရန်လင်းသဘောပေါက်လားကိုအောင်ကောင်းတဲ့သဘောပေါက်လားပါပါတယ်ဗျာဟုတ်တယ်နော်โอเคမင်းတထွေရသဘောပေါက်လားခင်ဗျာပေါက်တယ်နော်โอเค
ဒါအဲ့နံပါတ်တွေထဲနေရာမှာဥပမာကိုကအတိုင်းစားဘယ်လောက်ရှိမှဘယ်လိုသိပါအဲ့ဒီကပြောလားအခုကျွန်တော်အဲ့ဒါကိုပြမယ်နော်ဒီကောင်ကိုနော်ဒီကောင်ကိုဆိုကြပါဆိုကျွန်တော်တို့က sorry နေရလို့မရဘူးဒီမှာကျွန်တော် break ပဲခဏထားလိုက်နော်မှာကျွန်တော်တို့ကဒီကောင်နေဒီလိုမျိုး original ကကျွန်တော်တို့က assign လုပ်ထားအောင်ဆိုပါစို့ assign လုပ်မထားအောင်ဆိုရင်ဟာ column လေးတိုးနေတယ်ဟုတ်တယ်မလားတိုးနေတယ်အဲ့ရကျွန်တော်တို့ကဘယ် column ကိုဘယ်လောက်ထားရင်ကောင်းမလဲဆိုတာဒီမှာကျွန်တော်တို့ကအရင်လာပြီးညှိလိုက် column 0ကိုပိတ်လိုက်နော် column exam center code ကိုဒီလောက်ထားလိုက်ဒီကောင်ကိုဒီလောက်ထားမယ်ဒီကောင်ကိုဒီလောက်ထားမယ်ဒီကောင်ကိုနာမည်သည်လူနာမည်သည်ရှည်ရင်လည်းရှည်နိုင်တယ်ဒါကြောင့်မို့ကျွန်တော်တို့တောင်းရှစ်တည်တဲ့တောင်းရှစ်တချို့ဟာတွေရှည်နိုင်တယ်division နဲ့ကတော့သိမရှိဘူးရတယ်ဒီလိုမျိုးကျွန်တော်တို့လိုချင်တဲ့အတိုင်းတာကိုဒီမှာလာပြီးတော့အရင် column တွေကိုညှိလိုက်ဟုတ်ပြီနော်ညှိလိုက်ပြီးတဲ့ခါကျမှကျွန်တော်တို့ကဒီမှာကျွန်တော်တို့ကဒီနေရာမှာကိုထည့်ခြင်းတဲ့နေရာမှာ break point ဖမ်းလိုက်နော် break point ဖမ်းလိုက်ပြီးတော့ဒီမှာ break point ကဒီမှာဖမ်းထားတာနော်ဟော break point ကကျွန်တော်တို့က button refresh click မှာကျွန်တော်ဖမ်းထားတာ break point ဖမ်းထားတာအဲ့ဒီနေရာမှာသူကထိုးရသွားမှာ program နော်အဲ့ဒါကျွန်တော်တို့ကကိုလိုချင်တဲ့အတိုင်းတာတဲ့ချဲ့ထားပြီးပြီနော်ညှိထားပြီးတဲ့ကမာဒီကောင်ကို click လုပ်လိုက်ရင်ဒီနေရာမှာရက်သွားပြီရက်သွားပြီးတဲ့ခါကျမှခုနကပြောသလိုဘယ်ကောင်ဒီဘယ်လောက်ထားရမလဲဆိုတော့ကျွန်တော်ကိုလိုချင်တဲ့အတိုင်းတာထားပြီးပြီလေထားပြီးပြီဆိုတော့ကျွန်တော်တို့မှာ intermediate window မှာလာပြီးတော့ column 0ရဲ့ width ကဘယ်လောက်ရှိတော့ဟေးအခုလောလောဆယ်နော်ခုနညှိထားတာပါ column 0ရဲ့ width ကဘယ်လောက်ရှိတော့ဟေးအော်ဒီလောက်ရှိတယ်1ကဘယ်လောက်ရှိတော့ဟေးဒီလောက်ရှိတယ်2ကဘယ်လောက်ရှိတော့ဟေးဒီလောက်ရှိတယ်နော်3ကဘယ်လောက်ရှိတော့ဟေးဒီလောက်ရှိတယ်4ကဘယ်လောက်ရှိတော့ဟေးဒီလောက်ရှိတယ်ရိုက်ထုတ်ကြည့်လိုက်တော့ကျွန်တော်တို့ column width တွေမသိဘူးလားကျွန်တော်ညှိထားတဲ့ column width တွေမသိဘူးလားသိတယ်သဘောပေါက်လားကွာမောင်သိပါတယ်ဆရာဟုတ်ပြီအဲ့ကြကျွန်တော်တို့ကအဲ့ဒီညှိထားတဲ့ column width တွေအတိုင်းကျွန်တော်တို့ကဒီမှာလာပြီးတော့ program code ထဲမှာလာပြီးထည့်လိုက် program code ထဲမှာလာပြီးထည့်တယ်အခုဒီမှာအသစ် value တွေရှိတယ် column 0ကို column 1ကို103ထားတယ်နော် column 2ကို256ထားတယ် column 3ကို145ထားတယ်နော် column 4ကို431ထားတယ်နော်ဒီလိုထားလိုက်တယ်ဆိုရင်ဒါကျွန်တော်တို့ဒါ program code ထဲလာထည့်သွားပြီအဲဆိုရင်ကျွန်တော် program code ထဲမှာဒီ value တွေကဘာလဲဆိုတော့ကျွန်တော်ခုနကကျွန်တော်တို့ဒီ screen မှာကျွန်တော်တို့ရဒီ screen မှာနော် adjust လုပ်ထားတဲ့ value တွေခုနကကျွန်တော်ရိုက်ထုတ်ကြည့်ပြီးတော့ဒီဘက်ဘုံမှာရိုက်ထုတ်ကြည့်ပြီးတော့ထည့်ထားတာဆိုတော့ခုနကဒီ column ရဲ့ width တွေတိုင်းကျွန်တော်တို့ရှိသွားပြီ run ကြည့်လိုက်မယ်โอเคဒါဆိုရင်ကျွန်တော်မှာ column width တွေကကျွန်တော်တို့လိုချင်တဲ့ column width တွေတိုင်းကျွန်တော်တို့ရှိသွားပြီဘောပေါက်လားနင်းတဲ့တွေသဘောပေါက်လားဟုတ်ဆရာသဘောပေါက်ပါသဘောလားနော်โอเคကိုကျွန်းသဘောပေါက်လားကိုကျွန်းဟုတ်ပေါက်ပါလေဆရာကိုဇွဲဘယ်လိုလဲကိုဇွဲမပေါက်ပါလေဆရာပေါက်ရနော်โอเคဟုတ်โอเคအဲ့ဒါကျွန်တော်တို့ကဒါကျွန်တော်တို့ရဲ့ column width တွေကိုကျွန်တော်တို့လိုချင်သလိုညှိတာနော်အဲ့ဒီကောင်တွေကနောက်တစ်ပတ်ကြာရင်တော့အဲ့ဒီကျွန်တော် screen design ကိုတတ်ပြအောင်မယ်ဗျ screen design ကိုတတ်ပြအောင်မယ်ဆိုတာကျွန်တော်တို့ကဥပမာဆိုကြပါစို့ကျွန်တော်တို့ကဒီ application ကိုဒီ application ကိုကျွန်တော်တို့ကကွန်ပျူတာပေါ်မှာလည်း run မယ်ကွန်ပျူတာ screen ကလည်း site မျိုးမျိုးနဲ့ run မယ်နော် resolution မျိုးမျိုးနဲ့နော်ဒီမှာကျွန်တော်တို့ဒီကွန်ပျူတာရဲ့ computer screen ရဲ့ size ကဘယ်လောက်ရှိလဲနော် resolution ဒီဘယ်လောက်ရှိလဲဆိုသိချင် right click display settings display setting
No, not display setting. Right click, personalize. Oh, personalize. Display setting, resolution. Display setting. Okay. Now 1. Right,ကျွန်တော် screen နှစ်ခု run နေတာပေါ့เนาะကျွန်တော်ရဲ့ notebook screen 1နဲ့ကျွန်တော်ရဲ့ဒီ desktop screen เนาะနောက်ထပ် screen အကြီးတစ်ခုနဲ့1နဲ့2နဲ့ screen နှစ်ခု run နေတာဒီ screen မှာကျွန်တော်ရဲ့ resolution ဒီဘယ်လောက်ရှိလဲ19201080ရှိတယ်เนาะဒီမှာ desktop screen notebook screen မှာ1360768ရှိတယ်ဆိုတော့ကျွန်တော်တို့ကဒီ screen 2ပေါ်မှာကျတော့ကျွန်တော်တို့အကြီးတွေပြလို့ရတာပေါ့ဗျာ screen ကြီးဆိုတော့ကျွန်တော် resolution ကောင်းတော့ကျွန်တော်တို့ကဒီပုံကြီးတွေပြလို့ရတော့ဒီပုံမှာဒီကောင်ကကျတော့ screen သေးတော့ကျွန်တော်တို့ကပုံခက်သေးသေးပဲခက်သေးသေးပဲပြလို့ရတယ်ဒီပုံမှာပြတဲ့ကောင်ဒီပုံမှာပြရင်တော့အကုန်မပေါ်ဘူးပေါ့ screen သေးတော့အဲ့ဒါမျိုးဆိုရင်ဥပမာဆိုကြပါစို့ကျွန်တော်တို့ကဒီ computer ဒီ program ကို telephone ပေါ်မှာ run မယ်ဆိုလို့ရှိရင်လည်းဒီ telephone screen ကြတော့ဒီကောင်နဲ့ resolution အများကြီးနေတော့ကြတော့ခက်သေးသေးပဲပြလို့ရအဲ့လိုပဲကျွန်တော်တို့ iPad ပေါ်မှာပြမယ်ဆိုရင်ဒီကောင်ခက်သေးသေးပဲပြလို့ရအဲ့ကြကျွန်တော်တို့ကဒီပြတဲ့ screen display ပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ရဲ့ screen size စီပြောင်းသွားအောင်လုပ်လို့ရတယ်နော်ဥပမာဆိုရင်အခုကျွန်တော်တို့ဒီ screen ကိုကြည့်နော်ဒီ screen ကိုဒီလိုခက်သေးသေးပြမယ်ဆိုရင်ဒီကောင်ကနေမှကြံခဲ့ပြီနော်ဒီကောင်ကကြံခဲ့ပြီနော်ဒီမှာမပေါ်တော့ဘူးပြဿနာတက်သွားတယ်နော်အဆုံးနေမပေါ်တော့ဘူးပြဿနာတက်သွားပြီနော်အောက်ကကောင်းအဆုံးနေမပေါ်တော့ဘူးပြဿနာတက်သွားတယ်အဲ့ဒီလိုပြဿနာတက်သွားတယ်အဲ့လိုပြဿနာမတက်အောင်ကျွန်တော်တို့ဒီ screen ကို resize လုပ်လိုက်တာလည်းမြိုင်နဲ့နော်ဒီ main screen ရဲ့ size ပေါ်မှာမူတည်ပြီးတော့အထဲထဲမှာရှိတဲ့ grade value တွေနော်ဒီကောင်တွေဟာဒီကောင်တွေဟာ accordingly လိုက်ပြီးပြောင်းသွားအောင်အခုနောက်ပိုင်းမှာကျွန်တော်တို့ရေးတယ်နော်ရေးတယ်အထူးသဖြင့်တော့ browser တွေမှာပဲပို့ပြီးရေးတယ်ဒါပေမဲ့ desktop မှာလည်းကျွန်တော်တို့ကရေးတယ်ဘာကြောင့်လဲဆိုတော့ကျွန်တော် desktop မှာလည်းရေးတယ် desktop program တွေလည်းအခုကျွန်တော်တို့ကဒီ screen မျိုးမှာ run တဲ့အတွက်ဒါကြောင့်မလို့နောက်တစ်ပတ်ကြာလို့ရှိရင်ကျွန်တော်တို့အဲ့လိုမျိုးเนาะဒီ screen size ပြောင်းလိုက်တာလည်းပြန်နေကျွန်တော်တို့ရဲ့ screen လေးဟာဘယ်လိုပြောင်းသွားတယ်ဒီ grade လေးဒီ grade တွေရဲ့ column တွေဒီเนาะဟိုပေါ့သေးသွားတာပေါ့ဗျာဒီလိုချုံလိုက်တာလည်းဆိုတော့ grade ကသေးသွားမယ်ဒီလိုချက်တဲ့နေ grade ဒီကြီးလာမယ်အဲ့ဒါမျိုးဖြစ်အောင်ကျွန်တော်ရေးလို့ရတယ်ဟုတ်ပြီနော်အဲ့ဒါမျိုးလေးဘယ်လိုရေးမလဲဆိုတာကျွန်တော်နောက်တစ်ပတ်ကြာလို့ရှိရင်ကျွန်တော်ကြည့်မယ်ဟုတ်ပြီနော်နောက်တစ်ပတ်မဟုတ်ဘူးနောက်တစ်ပတ်ဟုတ်တယ်အခုကြာသာပရင်းနေ့ပေါ့နော်ခဏစနေနေ့ဆိုတော့ဒါပေမဲ့ကြာသာပရင်းကြာလို့ရှိရင်ကျွန်တော်အဲ့ကောင်လေးလေ့လာကြည့်မယ်နောက်ပြီးကြာလို့ရှိရင်โอเคနောက်ပြီးကြာလို့ရှိရင်ကျွန်တော်တို့တကယ်တမ်းကကျွန်တော်တို့ရဲ့ screen တွေဒီအခုကတော့ကျွန်တော်တို့ကလွယ်ကျွန်တော်တို့ကဒါလေးနဲ့သွားနေတာနော်ကျွန်တော်တကယ်တမ်းကကျွန်တော် menu တွေပါရှိရတယ် menu တွေပါရှိရနော်ဟုတ်တယ်နော် program ဆိုရင် menu တွေပါရှိ menu တွေကနေဥပမာဆိုကြပါစို့ကျွန်တော်တို့မှာ browser window ဆိုလို့ရှိရင်browser window ဆိုပါတော့ menu တွေရှိတယ်ဟုတ်လားနော်ဒီမှာဒီလို menu တွေကျွန်တော်တို့ရဲ့ program မှာဘယ်လို create လုပ်မလဲဆိုတာလည်းကျွန်တော်ကြည့်အောင်ဟုတ်ပြီနော်နောက်တစ်ပတ်ကြာလို့ရှိရင်ကျွန်တော်တို့အဲ့ဒါလေးဒီ screen တွေကိုကျွန်တော်တို့ properly လေး apply screen တွေကိုကျွန်တော် properly လေးassign အောင်လုပ်အောင်reorganize လုပ်အောင်ဟုတ်ပြီနော်ကဲခဏဗာမေးစရာရှိပါသေးလို့များဒီ application တွေကဆရာဟိုအဲ့ website ပေါ်မှာတင်လို့ရလားမရဘူးဒီ application ညာဒါ website ပေါ်မှာတင်လို့မရဘူးဒါ desktop application လို့ခေါ်တယ်နော် desktop application လို့ခေါ်တယ်ဒီမှာကျွန်တော်တို့က application က2မျိုးရှိတယ်ကျွန်တော်တို့ application သက်သက် run တဲ့ဟာရယ်ကျွန်တော်တို့ကဒီ website browser ထဲမှာပေါ်တယ်ခေါ်ဒီ browser ထဲမှာပေါ်တဲ့ကောင်ကကျွန်တော်တို့ website ထဲမှာတင်လို့ရတယ်နော်အဲ့လိုမဟုတ်ဘဲနဲ့ဒီလိုမျိုးသက်သက် run တဲ့ကောင်က desktop application လို့ခေါ်နော်အဓိကအဖြစ်ကျွန်တော်တို့ကနှစ်ပိုင်း program ကိုအဓိကကျွန်တော် program ရေးရမယ်ဆိုရင် desktop application ရေးမလားဟဲ့ဒါမှမဟုတ်ရင် browser application ကိုရေးမလားဟဲ့ဆိုပြီးကျွန်တော်တို့ဆုံးဖြတ်ဖို့လိုတယ်နော်အဲ့လိုဆုံးဖြတ်တဲ့အခါမှာ
အဓိကအဖြစ်တော့ကျွန်တော်တို့ကဟိုနှစ်ချက်နဲ့ဆုံးဟိုသုံးချက်ပေါ့လေအဓိကအဖြစ်သုံးချက်နဲ့ဆုံးဖြတ်တယ်နံပါတ်1ကိုက internet line ကိုယ့်ရဲ့ internet line ဒီစိတ်ချရသလားကောင်းသလား 100% ကောင်းသလား line ကောင်းသလား line ကောင်းတယ်ဆိုရင်တော့အားလာမယ် internet နဲ့ရေးလို့ရတယ်ပြဿနာမရှိနော် line မကောင်းဘူးဆိုလို့ရှိရင်တော့ဒီလို desktop application နဲ့ရေးရနံပါတ်1ချက်နော်နောက်နံပါတ်2ချက်ကျွန်တော်တို့ရဲ့ user interface နော်ကျွန်တော်တို့ရဲ့ user interface စီရှုပ်ထွေးသလား complicate ဖြစ်သလားဒီနည်းအဖြစ် system ကြီးတွေနော် program အကြီးတွေဟိုမှာဆိုကြပါစို့restaurant management system တို့ဟုတ်လားဆိုကြပါစို့ဟိုမှာ clinic management system တို့ဟုတ်လား hospital management system တို့စသဖြင့်ဟိုရှုပ်ထွေးတဲ့ program ကြီးတွေရေးမယ်ဆိုရင် browser interface က not good enough နော်တကယ်တော့ဟိုရှုပ်ထွေးတွေရေးဖို့ရသိမသင့်တော့ဘူးနော်သိမသင့်တော့ဘူးဒါကြောင့်မလို့ကျွန်တော်တို့ကဒီ desktop application နဲ့ရေးရတယ်နော် desktop application နဲ့ရေးရတယ်နှစ်ချက်ရှိသွားပြီကျွန်တော်ပြောတာနောက်တစ်ချက်ပါရှိအောင်နောက်တစ်ချက်ကတော့ဒီ data တွေပါထားပါတော့เนาะအဓိကဒီ internet line availability နဲ့ user interface ကိုက user interface ချိုးချိုးထွေးထွေးရေးနေတယ်ဆိုရင် desktop application နဲ့ရေးမယ်เนาะအဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့ကဟိုဖြစ်လို့ရှိရင်ရှင်းတယ်ဆိုလို့ရှိရင်တော့ browser နဲ့ရေးမယ်ကျွန်တော်တို့ internet line ကောင်းတယ်ဆိုရင်တော့ browser နဲ့ရေးလို့ရတယ်အမနဲ့တော့ချက်မနဲ့ဆိုင်တော့ထားဟုတ် အဲ့ကြတော့ဒီ application ရေးပြီးသွားရင်ကျတော့ဒီဥမာခုနပြောလို့ desktop application ရေးပြီးသွားရင်ကျွန်တော်တို့ Play Store မှာတင်ပြီးတော့ရောင်းလို့ရတယ်ပေါ့အဲ့လိုလား desktop application ရေးပြီးရင် desktop application ကို Play Store မှာတင်ပြီးရောင်းလို့မရဘူးရောင်းလို့မရဘူးเนาะဒါကကျွန်တော်တို့ကဒါ desktop application ဖြစ်တယ်เนาะအဲကြ Play Store မှာတင်ပြီးရောင်းကျင်တယ်ဆိုလို့ရှိရင်ကျွန်တော်တို့က mobile application ရှိရတယ်အဓိကအပြင် application 3မျိုးရှိတယ်เนาะ3မျိုးရှိတယ် desktop application ရယ်ခင်ဗျားအမှဆို inventory application တွေဆိုကြပါစို့နော် mobile application inventory application တွေ sales program တွေ clinic program တွေဟလာဟို point of sale ကျွန်တော်တို့က store ဆိုင်တွေမှာရောင်းတဲ့ program တွေ restaurant program တွေစသဖြင့် program တွေရေးပြီးတော့ရေးချင်တဲ့ hit ဆိုလို့ရှိရင်ကျွန်တော် factory management system တွေစသဖြင့်ဒါတွေရေးချင်တဲ့ hit ဆိုကျွန်တော် desktop application တွေကျွန်တော်ရေး user interface ရှုပ်တယ်နော်အဲ့လိုမဟုတ်ဘဲနဲ့ခုနကပြောသလိုမျိုးဒီအဝါရေးမယ်ဆိုလို့ရှိရင်browser application เนาะအဲ့ဒါ browser ထဲမှာပေါ်တဲ့ကောင်အဲ့လိုပဲမဟုတ်ဘဲနဲ့ telephone ထဲမှာပေါ်တဲ့ကောင်တွေเนาะ Play Store ထဲမှာထည့်ပြီးရောင်းတဲ့ဟာmobile application တွေเนาะ mobile application မှာ iOS Apple အတွက်ကတတ်ရေးရတယ်เนาะဟို Android အတွက်ကတတ်ရေးရတယ်နည်းနည်းလေးကွာတာပေါ့ဟိုတိတ်အများကြီးတော့မဟုတ်ပါဘူးအမှန်တော့ဟိုကွာအများကြီးတော့ကွာအောင်ရေးနေရေးလို့ရတယ်ဗျတူအောင်ရေးနေရေးလို့ရတယ်เนาะအဲ့ကြတော့အဲ့ဒီကောင်ကတတ်ကျွန်တော်တို့ဟို mobile application ဆိုပြီးတတ်ရေးရနော်ကျွန်တော်တို့အခုဒီကောင်ပြီးလို့ရှိရင်ကျွန်တော်တို့ဒီကောင်လေးကျွန်တော်တို့နောက်ထပ်ကျွန်တော်ထင်တယ်ဒီ desktop application ကိုကြည်သွားအောင်ဆိုလို့ကျွန်တော်နည်းနည်းဟိုလောက်တော့နောက်ထပ်2ပတ်လောက်တော့ကျွန်တော်တို့သွားအောင်နော်2ပတ်လောက်သွားပြီးတော့ desktop application ကိုဒီမှာခဏရပ်ထားခဲ့မယ်ရပ်ထားခဲ့ပြီးလို့ရှိရင်ကျွန်တော်တို့ mobile application ကျွန်တော်တို့ဟို browser application ကိုအရင်သွားနော် browser application သွားပြီးတော့မှကျွန်တော် mobile application ကျွန်တော်ရေးဒါပေမဲ့ရှေ့ကဒီဟာတွေကိုလေ့လာထားတဲ့အတွက်နောက်ဟာတွေကြာလို့ရှိရင်ကိုကလောက်ရတာလွယ်သွားပါဟိုလွယ်သွားပြီတော့အားကြီးလွယ်သွားတာတော့မဟုတ်ဘူးပေါ့ဒါနဲ့အခုလိုမျိုးအဝါနဲ့စားလို့ရှိရင်တော့ basic ဘာမှမရှိတဲ့ဆိုင်တော့ဒီရရပါအခြေခံလေးရတော့ပါနော်ကိုစွဲခုနဗာမေးမလို့မေးပါအောင်ရမေးရမရှိဘူးဆရာမေးရမရှိဘူးโอเคဘယ်သူဗာမေးဦးမလဲရှိတော့ဘူးနော်โอเคအဲ့ဒါဆိုရင်ကျွန်တော်တို့ကြာသာပရင်းတွေကိုပြတ်တွေးအောင်ကျွန်တော်တို့ဒီကြားထဲမှာနော်အဲ့ဒီအဟွာတွေကို tutorial အနေနဲ့တော့ခုနဒီ exam center info တို့ student info တို့ subject info တို့ student marks တို့အဲ့ဒီဟာတွေကျွန်တော်တို့ဟိုကြည်အောင်နော်ကြည်အောင်အခုရေးထားတဲ့တတ်ထားတဲ့ဟာတွေကိုလေ့လာပြီးလို့ရှိရင်အဲ့ဒီ screen တွေကိုကြည်အောင်ရေးကြပါအောင်နော်ရေးပြီးလို့ရှိရင်နောက်တော့2ပတ်ပြီးလို့မှ2ပတ်ပြီးရင်ကျွန်တော်တို့မလုပ်မလဲဆိုတော့အခုရှိတဲ့လူတွေကိုမ4ပွဲလောက်ခွဲလိုက်မယ်ခွဲပြီးလို့ရှိရင်ကျွန်တော်တို့ application တယောက်တစ်ခုကျွန်တော်တို့ application နော် team lead တယောက်နဲ့ကို lead တယောက်နဲ့ team ဖွဲ့နေဟိုလုပ်ပြီးလို့ရှိရင်ကျွန်တော်တို့ application 4ခုလောက်ကျွန်တော်ခွဲပြီးတော့ရေးကြမယ်နော်ဒီခုတတ်ထားတဲ့နော်တတ်ထားတဲ့ဟာကိုမှအခြေခံပြီးတော့ရေးကြမယ်နော်ရေးပြီးတော့ကျွန်တော်တို့ဟိုလုပ်ကြမယ်နော် assign project လုပ်ကြမယ်နော် project လုပ်ပြီးရင်အဲ့ဒါဆိုလို့ရှိရင်ကျွန်တော် project ကို2ပတ်လောက်အချိန်ပေးမယ်ဆိုပါတော့
အပတ်လောက်ချိန်မှာနောက်တော့တစ်လလောက်ပြီးရင်တော့ desktop application ပြီးရင်ကျွန်တော် web application ကိုသွားကြဟုတ်ပြီနော် okay သင်တော့နည်းနည်းတော့ဇွဲကောင်းမှုတော့လိုတယ်ကြာမြန်တော့ဟိုပေါ့ကျွန်တော်တို့ကအခြေခံအနေနဲ့စတင်ရတာဆိုတော့သိပြီးတော့မြန်လည်းသင်လို့မရဘူးနောက်ပြီးကျတော့လေ့လာစရာတွေလည်းအများကြီးပါဒါတကယ်တော့ဒါကျွန်တော်တို့က crash course တွေနဲ့ကျွန်တော်တို့ကဟိုလိုသလောက်လေးပဲသင်သွားလို့တကယ်တော့ database ဆိုရင်ကို subject ကြီးတစ်ခုစသဖြင့် user interface ဆိုရင်ကို subject ကြီးတစ်ခုစသဖြင့်သူကျွန်တော်တို့ computer technology တွေဘာတွေမှာတော့ဒီ subject ကြီးတွေတီးတိုင်ကြီးတွေသင်ရတာဟုတ်ပြီနော်အခုတော့ကျွန်တော်တို့ကအလုပ်ဖြစ်အောင်ရင်စပြီးလေ့လာပြီးတော့ဖြည်းဖြည်းချဲ့ကြတာပေါ့နော်ဟုတ်ပြီနော် okay အဲ့ဒါဆိုရင် good night ပါဗျာ okay နော်ဟုတ် good night ပါတယ် okay good night ကျွန်တော်ကြာသာပေးညကြာသာပေးညပြီနော် okay ဟုတ်ကဲ့ပါ okay ဗျာ okay good night ပါဆရာ okay ဗျာ good night